အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ KGK2 Channel ကနေပြန်လည်ပြီးကြိုဆိုလိုက်ပါရခင်ဗျာ။ဒီနေ့မှတင်ဆက်ပေးမယ့်ဝိရုဇာလန်ကလေးကတော့စာရေးဆရာကြီးမင်းတွေကရေးသားထားခဲ့တဲ့စာပြင်းနှင်းမောင်နဲ့မိုက်ခဲ6ပွင့်ဆိုတဲ့ဝိရုဇာလန်လေးကိုအပိုင်းသုံးအနေနဲ့တင်ဆက်ပေးသွားမှာဖြစ်ပါရခင်ဗျာ။ဒီနေ့ရဲ့ဝိရုဇာလန်လေးကိုနားမစင်ခင်ကျွန်တော်တို့ရဲ့ Channel လေးကိုအရင်အဦးဆုံး Like and Subscribe လုပ်ထားပေးပါဦး။ဒီနောက်မှရှိတဲ့ Notify Bell လေးကိုလည်းနှိပ်ပေးထားပါခင်ဗျာ။စာပြင်းနှင်းမောင်ကအိမ်ခန်းထဲမှာရှိတဲ့ပစ္စည်းတွေကိုကြည့်နေပါတယ်။အလွန်ကောင်းတဲ့ brokerage တမိန်တွေတံပိုးကြီးမားတဲ့ဇာအင်ကြီးတွေမိမစီဖက်နဲ့တွေညဝအင်ကြီးရှည်ကြီးတွေမိမဝတ်တွေကိုတွေ့ရတယ်။အဲဒီနောက်မှာစာပလင်းနှင်းမောင်ကဂျမ်းမြမမ၄ဘက်ထောက်ပြီးသွားလို့ခြေရာတွေကိုကြည့်နေတယ်။ပြီးရင်တော့အလောင်းတွေရှိရာအေကန်းစီကိုသွားရောက်ပါတော့တယ်။ကျွန်တော်တို့ကစာပလင်းနှင်းမောင်နောက်ကလိုက်ကြပြန်တယ်။စာပလင်းနှင်းမောင်ကလူကြီးရဲ့အလောင်းကိုတေချာစွာကြည့်တယ်။အဲဒီနောက်မှာလူငယ်ရဲ့အလောင်းကိုကြည့်ပြန်တယ်။လူငယ်က1ဘိုက်မှာဓမြောင်တန်းလန်းဆိုင်ပြီးတော့မှသေဆုံးနေပြီးတော့ဆိုင်နေတဲ့ဓမြောင်ရိုးကိုလည်းလက်တစ်ဖက်နဲ့ချစ်ချစ်ပါအောင်ဆုပ်ထားတာကိုတွေ့ရတယ်။လူငယ်တခြားသောလက်တစ်ဖက်ကိုစာလွှဲနှင်းမောင်ကဆွဲယူကြည့်ရှုပြန်တယ်။ဒီလက်တစ်ဖက်ရဲ့လက်ပြန်မှာတော့မိုက်မဟေးဆိုတဲ့စာတန်းကိုအလွန်ကမကောင်းတဲ့အစိမ်းအောင်မင်းနဲ့ထိုးထားတာကိုတွေ့ရပါတယ်။ဒါပေမဲ့စေးထိုးပြီးတဲ့သူကစာကောင်းကောင်းတတ်ဖို့မရပါဘူး။စလုံးကမညီမညာရှိအောင်သာမကမိုက်မဟေးဆိုတဲ့စာကလည်းမိုက်မဟေးဆိုပြီးတော့မှမဖြစ်ဘဲနဲ့အောက်ကမြေကျန်ရစ်ခဲ့တော့မိုက်မဟေးလို့ဖြစ်နေပါတယ်။စာလွှဲနှင်းမောင်ကအဲ့ဒီလူငယ်ရဲ့အိတ်ထဲကိုနှိုက်ပြီးတော့မှရှာတော့ဂျူဘလီဟောမှာကပြနေတဲ့ဆက်ကပွဲလက်မှတ်တစ်စောင်ကိုတွေ့ရတယ်။ဒီနောက်မှာတော့စာလွှဲနှင်းမောင်ကစာရေးစပွဲစီကိုသွားလို့စာရွက်စာတန်းတွေကိုရှာဖွေပါတော့တယ်။အနီးမှာရှိတဲ့စာအုပ်စဉ်ကတေးပုံစာအုပ်တွေကိုလှန်လို့ကြည့်ရှုတယ်။ဒဏ်ရာရီစာအုပ်ဟောင်းတွေကိုရှာပြန်တယ်။အဲဒီနောက်ဒဏ်ရာရီစာအုပ်တွေကိုတအုပ်စီလှန်ပြီးတော့မှကြည့်တယ်။ပြီးခဲ့တဲ့ဒဏ်ရာရီစာအုပ်အဟောင်းအတွင်းမှာဓာတ်ပုံနှစ်ပုံထွက်လာပါတယ်။အဲဒီဓာတ်ပုံနှစ်ပုံကိုကြည့်လိုက်တော့လူတစ်ယောက်ရဲ့ဓာတ်ပုံတွေဖြစ်တာကိုသိရတယ်။ဓာတ်ပုံကရှေ့တစ်ထဲကရိုက်ကူးထားတဲ့ပုံဖြစ်ပြီးအခြားဓာတ်ပုံကတော့ခန်းဆောင်ဆောင်အနေထားကစကားပြောနေတော့မှအမှတ်မတင်ရိုက်ကူးထားတဲ့ပုံတွေဖြစ်တာကိုတွေ့ရပါတယ်။ဒီတဲ့ပုံရဲ့နောက်ကျောတွေကိုကြည့်ရှုလိုက်တော့စာတွေကိုတွေ့ရတယ်။ဆရာကြီးကျွန်တော်မှရှိတဲ့လှမ်းမြင်တဲ့ဓာတ်ပုံနှစ်ပုံစလုံးကိုပို့လိုက်ပါတယ်။ကျွန်တော်လက်သူ့ကိုစုံစမ်းနေတော့မှပဲ။တွေ့ရင်တော့ဆရာကြီးမှာထားတဲ့အတိုင်းပါပဲ။နံပါတ်9စာလွှဲနှင်းမောင်ကအဲ့ဒီဓာတ်ပုံနှစ်ပုံကိုအိတ်ထဲကိုထည့်လိုက်တယ်။အဲ့ဒီနောက်မှာအန်ဆွဲကိုဖွင့်လိုက်တော့စာရွက်စာတန်းချုပ်ကိုတွေ့ရတယ်။ဒီစာတွေကိုကောက်ယူကြည့်ရှုပြန်တော့ဖတ်လို့မရတဲ့စာတွေကိုတွေ့ရပြန်တယ်။တကွဒူဇန်နာကဒီဖတ်လို့မရတဲ့စာတွေမှာစာလုံး3ကြောင်းကိုမိုးဒီဝါဆိုတဲ့စာတန်းတန်းချပါရှိနေတာဖြစ်ပါတယ်။ဒီနောက်မှာတော့စာပြင်းနှင်းမောင်ကအန်ဆွဲတွင်းကတွေ့ရတယ်တော်သေးကိုယူပြီးတော့မိခင်တရာကိုဖွင့်ပြီးကြည့်တယ်လွယ်လွယ်နဲ့ဖွင့်လို့မရတဲ့ကသူ့မှာပါလာတဲ့နဘာကလုံးနဲ့အလွန်တူတဲ့တန်ချောင်းလေးနဲ့မိခင်တရာတော့ပေါက်တဲ့ကိုထိုးသွင်းလို့လှည့်ပြီးဖွင့်လိုက်တယ်ဒီအခါမှာမိခင်တရာကတော့ပွင့်သွားပါတယ်စာပြင်းနှင်းမောင်ကမိခင်တရာအတွင်းကစိတ်နဲ့ရွှေတဲ့ပစ္စည်းတွေကိုထုတ်ယူလိုက်တယ်အဲ့ဒီပစ္စည်းတွေနဲ့အတူဓာတ်ပုံတွေပါတွေ့ရတယ်သူတို့ကလည်းပဲအဲ့ဒီဓာတ်ပုံတွေကိုဝိုင်းဝန်းကြည့်ရှုကြပါတယ်ဟိုကူကူလည်းနဲ့သူ့ရဲ့ဇနီးဆုံးလို့ရိုက်ထားတဲ့ပုံတွေသူ့ရဲ့ဇနီးတူတွေရိုက်ထားတဲ့ဓာတ်ပုံတွေကိုတွေ့ရတယ်စာပြင်းနှင်းမောင်ကဓာတ်ပုံတွေကိုတေးချာကြည့်ရှုနေပါတယ်။ဥကူရဲ့ဇနီးဓာတ်ပုံတွေကအလုံးကမှဟောင်းလွန်းလာပြီးဖြစ်တော့ဈေးသားတွေတော့မှဝါနေပါတယ်။ဒါပေမဲ့သူဇနီးရဲ့ဓာတ်ပုံတစ်ပုံကအခြားပုံတွေနဲ့မတူဘဲနဲ့တက်လွယ်နေတာကိုတွေ့ရပါတယ်။ရာဇဝတ်အုံမောင်လုံးဖေကဓာတ်ပုံတွေကိုကြည့်ရှုပြီးတဲ့နောက်ဟောဒီဥကူကလည်းဇုံတဲ့ဓာတ်ပုံကိုသူမိမတယောက်လည်းရိုက်ထားတဲ့ဓာတ်ပုံမျိုးကနှစ်ပေါင်းများစွာတုန်းကရိုက်ထားတဲ့ဓာတ်ပုံတွေဖြစ်တယ်။ဥကူကလည်းမိမမရှိတော့ဘူး။သူမိမဆုံးသွားတာကြာပြီလို့ဘေးကပြောတယ်။ဆုံးတာလည်းဒီမှာဆုံးတာမဟုတ်ဘူးတဲ့။ဘီလက်မှာဆုံးတာလို့ပြောတယ်။ဒါကဖြစ်နိုင်ပါတယ်။ဟောဒီဓာတ်ပုံအချို့ကဘီလက်မှာရိုက်ထားတဲ့ပုံတွေပါနေတယ်။ပြီးတော့အခြားဓာတ်ပုံတွေလိုဟောင်းမိမနေတဲ့ဓာတ်ပုံနှစ်ပုံကိုတွေ့ရတယ်။ဥကူကလည်းမိမနဲ့တတရာတည်းတူတယ်။ဒါပေမဲ့ဥကူကလည်းမိမဘယ်နည်းနဲ့မှမဖြစ်နိုင်ဘူး။ဝစားစင်ပုံချင်းရှင်ပြီးကြည့်ရင်အနည်းနဲ့၁၀လောက်ကွာနေတာကိုတွေ့ရတယ်။ဒါကြောင့်ဥကူကလည်းရဲ့သမီးပဲဖြစ်ရမယ်။အသက်၂၀လောက်တုန်းကအမေလုပ်တဲ့သူရိုက်ကူးထားတဲ့ဓာတ်ပုံနဲ့အသက်၂၀အရွယ်ရောက်လာတဲ့သမီးဖြစ်တဲ့သူရိုက်ကူးထားတဲ့ဓာတ်ပုံလိုယူဆရင်ပိုပြီးမှန်တယ်။အဲ့ဒီလိုမျိုးအလွန်ကမအိန္ဒိယရဲ့လေယူလေသေးနဲ့ပြောလိုက်တယ်အဲ့ဒီနောက်မှာတော့ရာဇဝတ်အုံမောင်လုံးဖေကဓာတ်ပုံဟောင်းရဲ့နောက်ကျောတွေကိုလှန်လောပြီးကြည့်ရှုလိုက်တော့တွေ့တွေ့1919ဩဂုတ်6ရက်ဆိုတဲ့စာတန်းကိုတွေ့ရတယ်။ဓာတ်ပုံအသေးနှစ်ခုကိုလှန်ပြီးကြည့်လိုက်တဲ့အခါခင်မီ1939မီပသိန်းလို့စာတန်းကိုတွေ့ရပါတယ်။ဒီအခါမှာတော့ရာဇဝတ်အုံမောင်လုံးဖေကရှင်းနေတာပဲရှင်းနေတာပဲဘေးလက်ပြန်ဥကူကလည်းမိမကတွေ့တွေ့လို့ခေါ်တယ်။ရိုက်ထားတဲ့ဓာတ်ပုံက1939ခုဩဂုတ်လသူသမီးရဲ့နာမည်ကခင်မီလို့ခေါ်တယ်။ရိုက်ထားတဲ့ဓာတ်ပုံက1939ခုမီလာတယ်ဒီနေ့မိလာကမှရိုက်ထားတာလို့အော်ဟစ်ပြောတယ်။ဒီနောက်မှာစာလင်းနေမောင်ကအေကန်းအတွင်းကထွက်ပြီးတော့မှဇင်းညံလန်းတိုင်းရှောက်ကြည့်ပါတယ်။ဒီလိုရှောက်ပြီးကြည့်ရမှာတော့အတွင်းဘက်ကအတက်ဆင်းလုတဲ့အလွန်ကမှခန်းထားတဲ့ပလုံးနိုင်တဲ့လေကားကြီးတိတ်မှာပကြီကားကြီးတစ်ချက်ကိုတွေ့ရတယ်။အဲ့ဒီပကြီကားကြီးအရွယ်ပမာဏကအမြင့်အပြင်6ဘီလောက်ရှိပြီးတော့ဗျက်အပြင်4ဘီလောက်ရှိတယ်ဆိုတာကျွန်တော်ခံမှန်းမိပါတယ်။ပကြီကားအသာတွေ့သူမဟုတ်ဘဲနဲ့သေဆုံးသူပြီးလည်းပြန်ဦးကူကူလက်နဲ့ဒေါ်တသွဲတို့မင်္ဂလာဆောင်ခန်းထားမှာရိုက်ကူးထားတဲ့ဓာတ်ပုံကိုစီစည်းနဲ့ပြန်လဲရေးဆွဲထားတဲ့ပကြီကားဖြစ်ပါတယ်။ဒါပေမဲ့ဥကူကလည်းမျက်နှာနေရာလောက်မှာတော့တစုံတယောက်သောသူစုပ်ဖြဲခြိမ်မှသွားလို့ပျက်စီးနေတာကိုတွေ့ရတယ်။
ဆပ်လေးနေမောင်ကဒီစုံတွေပကြီကားကြီးကိုကြည့်ပြီးတဲ့နောက်ကျွန်ုပ်ဘက်ကိုလှည့်လို့အမ်ဘီတော်တော်ကောင်းတဲ့လက်ရပဲပြုဒီမှာရေးထားတာမဟုတ်ဘူးလန်ဒန်မှာရေးခဲ့တဲ့လက်ရအောက်မှာဆိုင်ထိုးတာကလည်းလန်ဒန်ပကြီးချုပ်တူရဲ့လက်မှတ်ပဲ Transitor တဲ့အဲ့ဒီပကြီဆရာကြီးကအာရီဘွဲပေါ့ဗျာသူတို့နိုင်ငံမှာပကြီဆရာကိုချီးမြှင့်တဲ့အမြင့်ဆုံးဘွဲပေါ့သူ့ရဲ့ပကြီကားတွေကိုကျုပ်အများကြီးကြည့်ဘူးတဲ့ကျုပ်မှတ်မိတဲ့ပကြီကားကတော့ခရီးယံဘုန်းတော်ကြီးမာတင်လင်ဒန်စမစ်ရဲ့ဘုန်းတော်ပကြီကားပဲအဲ့ဒီပကြီကားမှာတခြားကောင်းတဲ့ချက်တွေကိုထားတော့မျက်လုံးနှလုံးရဲ့အသက်ဝင်ပုံကတကယ်မျက်လုံးတွေများလာလို့တော့မှထင်ရတယ်အခုပကြီကားကြီးကိုကြည့်စမ်းမိမလုပ်တဲ့သူရဲ့မျက်နှာကသူ့ရဲ့အတွင်းစိတ်ကိုဖော်ပြနေတယ်မင်္ဂလာဆောင်ရတာမကြည့်မနေကြည့်ဖြစ်နေတယ်ဘုန်းသူ့လက်ထက်ကရတအောင်ကလေးလည်းရေးထားတာလွန်ကောင်းတယ်သူတို့သမီးသူတို့သားရှိကငွေဖလားကြီးဆိုရင်အသေးစိတ်ကိုချေမုန်းထားတာပါလားလို့ရှင်းပြပါတယ်အဲ့ဒီနောက်မှာတော့ဆာလင်းနေမောင်ကသူ့လုံကမနှစ်သက်တဲ့ကလေးစရာရေခဲတောင် secret book က secret တလေးကိုနှပ်ယူလို့မိကြီးကိုထောက်ခနဲချပြီးမိကြီးလိုက်ပါတယ်ပြီးတဲ့နောက် secret ကိုအားရပါဖာရှက်ပြီးတော့မှပကြီကားကြီးကိုအရသာခံကြည့်ရှုနေပါတော့တယ်ဆာလင်းနေမောင်ရဲ့အမူအရာကိုကြည့်ရှုနေရတာကလူတမ်းမှုအတွက်စုံစမ်းထောက်လှမ်းရလာတဲ့ဆုံးတော်တူဦးနဲ့မတူဘဲနဲ့ပကြီပြားတဲ့အတွင်းကိုလက်ရကောင်းတဲ့ပကြီကားတွေကိုကြည့်ရှုအရသာခံမှုရောက်လာတဲ့ပကြီဝါသနာဦးနဲ့သာတူပါတော့တယ်ဆာလင်းနေမောင်ကအထက်ကဆိုခဲ့တဲ့အတိုင်းအချိန်တော်ကြာတဲ့အထိပကြီကားကြီးကိုကြည့်ရှုပြီးတဲ့နောက်တစုံတစ်ခုကိုသတိရတဲ့အလားအလောင်းတွေရှိရာဧကန်တွေကိုတော့လက်စားနဲ့ရှောက်သွားပြီးစာအုပ်စင်ကတည်းကဘုံစာအုပ်ထူကြီးတို့အုပ်ကိုဆွဲယူလိုက်ပါတယ်ကျွန်တော်ကသူနဲ့အတူလိုက်သွားပြီးတဲ့နောက်ဆွဲယူလိုက်တဲ့စာအုပ်ကိုငုံပြီးကြည့်လိုက်တော့စာအုပ်ရဲ့အနောက်မှာရွှေနဲ့နှိပ်ထားတဲ့တစ်ဖက်ပါစာတန်းကိုဖတ်ရှုပါတယ်ဘီတူကဆရာဥပပါအိမှတ်တန်းစာမင်းနေမောင်ကအဲ့ဒီစာအုပ်ကြီးကိုတူရဘီတူရလှန်တော့ကြည့်တယ်ကျွန်တော်ကလည်းသူ့ခုံးမော်ကနေပြီးကြည့်ရှုနေမိတယ်စာတွေကဘောင်းနေစလုံးနေမဟုတ်ဘဲနဲ့ကလောင်တန်းနဲ့ရေးထားတာတွေ့ရတယ်အချို့နေရာတွေမှာခဲတန်းနဲ့မြင်းသားထားတာကိုတွေ့ရတယ်ဆာလင်းနေမောင်ကနင်းငယ်ဖတ်ရှုပြီးတဲ့နောက်ကျွန်တော်ကိုစာအုပ်ကြီးကိုပေးရင်းကအိုင်ဘီအိမ်မှာပြင်းပြဖတ်ဖို့ယူသွားဗျအဲ့လိုဆိုတော့ကျွန်တော်ကလည်းစာအုပ်ကြီးကိုဂျိုင်းမှာညှက်လိုက်ပါတယ်အဲ့ဒီနောက်မှာဆာလင်းနေမောင်ကစောစောကကြည့်ရှုခဲ့တဲ့မိကန်တက်တာစီကိုတစ်ခေါက်သွားလို့မိကန်တက်တာရဲ့အခင်းကိုလက်နဲ့ဆမ်းသက်တယ်ဘူတီလေးတစ်ခုကိုနှိပ်လိုက်တော့အံဘုံးကဟသွားပါတယ်အဲ့ဒီခါမှာလက်ကိုထိုးသွင်းပြီးအတွင်းကိုနှိုက်ပြီးပြန်ပြီးထုတ်လိုက်တဲ့အခါတော့သူ့ရဲ့လက်မှာလုံးပတ်အားဖြင့်ကြပြားဝိုင်းလောက်ရှိပြီးအရှိအားဖြင့်ရှင်းလမလောက်ရှိတဲ့လုံမမနှက်ပြောင်တဲ့တက္ကနတာဒုတ်ကလေးတစ်ချောင်းပါလာပါတော့တယ်။ဆာမင်းနေမောင်ကအဲ့ဒီဒုတ်ကလေးကိုကြည့်ပြီးတော့မှမခူးမခန့်ပြုံးပြီးကျွန်ုပ်ကိုအဲ့ဒီဒုတ်လုံးကလေးကိုပြလို့အမ်ဘီဒီဒုတ်ကလေးကိုမှတ်မိတယ်နော်လို့မေးတယ်။ကျွန်ုပ်ကမှတ်မိပါဘူးဗျာလို့ပြန်ပြီးပြောတော့ဆာမင်းနေမောင်ကဘယ်နဲ့မမှတ်မိရမှာလဲ။လေတကြီးမောင်ဘူးသားပျောက်သွားတယ်ဆိုတာဒီလိုဒုတ်လုံးကလေးမျိုးပေါ့။အဲ့ဒါလို့ပြောမှကျွန်ုပ်ကလည်းလေတကြီးမောင်ဘူးသားတကူကူခံရတော့ကတကူလက်ပါသွားတယ်ဆိုတဲ့တက္ကနတာဒုတ်လုံးကလေးအကြောင်းကိုပြန်လည်သတိရမိပါတယ်။ဒီကမှဆာမင်းနေမောင်ကရာဇုအုံမောင်လုံးပြဘက်ကိုလှည့်လို့ဘယ်လိုလဲရာဇုအုံမင်းအသက်ခံရတဲ့ဘီလက်ပြန်ဦးကူကူလည်းရဲ့အကြောင်းကိုတော့ပြပြဆူဆူမေးဆန်းပြီးမှတ်ပါတယ်ဒီလိုမေးလိုက်တော့ရာဇုအုံမောင်လုံးဖေကအမျက်တထားတည်တည်နဲ့ဒီလိုမလုံးနဲ့လေစာပလင်းရဲ့ခမရလေးနာမည်ကြီးစုံတော်တယောက်ပဲကိုနီးကိုဟန်နဲ့အလုံးလုံးမှာပေါ့ခက်ကလူတွေစီမှာမေးဆန်းပြီးမှအလုံးလုံးကြတယ်ခက်ကအများကြီးအကူကြီးယူတယ်အမှုပေါ်လာတော့မှဒီအမှုကိုဘယ်သူလိုက်တာဘယ်လိုဖော်ထုတ်လိုက်တာဘယ်လိုတရားခံဖမ်းလိုက်တာနဲ့အဲ့လိုနာမည်ကောင်းယူတဲ့အလုပ်တွေကခင်မရှိတော့ပါဘူးဗျကျုပ်ကတော့ရှင်းရှင်းပဲခမည်းလည်းခမည်းနီးနဲ့လှုပ်လို့ကျုပ်ကလည်းဂျုံနီးကျုပ်နဲ့လှုပ်လို့မယ်ကျုပ်ရဲ့မျက်ကုံးမင်းပေါ်မှာကတော့ဘဲကောင်ကမှဇင်းညံရှောက်မခံနိုင်ဘူးခမည်းလူညွန့်ခူးနေတာကြားပြီဘရောမြကြားနေစဉ်လဲပြီးမှတွေ့မလဲလို့စောင့်လာရတာအခုတော့ကျုပ်ဆူတောင်းပြပြီဆာလွင့်နေမောင်ကိုဘိုးစုပတ်ဆက်ပဲအဲ့ဒါလိုပြောတယ်ခုနေမောင်ကရာဇို့မောင်လုံးဖေးရဲ့မျက်နှာကိုဘာမပြောညာမပြောနဲ့လက်သီးနဲ့ဒိုင်းကနေထိုးချလိုက်တော့ရာဇို့မောင်လုံးဖေးကကြမ်းမြော်ကိုဒိုင်းကနေလဲချသွားတယ်အဲ့ဒီကမှဇင်းညံလမ်းမှလမ်းလျှောက်နေတဲ့ဆုံတော်မင်းကြီးကအေကန်ပြုံကိုပြေးဝင်လာပြီးချက်မြမမလေးကြသွားတဲ့ရာဇဝုံမောင်လုံးပေကိုကြည့်လို့လူကလေးဘလို့ဖြစ်တာလဲလို့မေးတယ်ဒီအခါဆာပလင်းနေမောင်ကသူ့မေးစေးကနည်းနည်းမာတယ်ဆိုလို့စမ်းကြည့်တာပါမစ္စတာဟာဒီ300လောက်တော့ထမင်းမစားနိုင်မင်းနဲ့စမ်းမြုပ်တောင်းနေရလိမ့်မယ်အဲ့ဒီအထိပ်ပဲရတဲ့စကားကိုအလွန်ကမအချိုးကျတဲ့လေဦးလေးသေးနဲ့အင်္ဂလိပ်လိုပြောလိုက်ပါတယ်ရာဇဝုံမောင်လုံးပေကလည်းမဲရွယ်ထားလို့ဆာပလင်းနေမောင်ကိုပေးဆောင်ပေးဆောင်ကြည့်ပြီးမင်းကြီးရှိမှမဟုတ်ဘူးကိုလူရလို့ပြောလိုက်တော့ကျွန်တော်တို့မိတ်ဆွေကြီးဆာပလင်းနေမောင်ကကျွန်တော်မင်းကြီးကလည်းလက်ဝဲဝဲကြည့်ဖို့ဝါသနာပါတယ်ဗျသူကတော့ကန့်ကွက်မယ်မထင်ပါဘူးလို့ပြောဆိုပြီးစီကရက်တို့ကိုအောက်ကိုချပြီးတဲ့နောက်ဖန်နဲ့နင်းချီမောလိုက်ပါတယ်ဒီနောက်မှာအဲ့လူဘက်ကမလဲပဲနဲ့တက္ကနတုတ်ကလေးကိုကြည့်လို့ရာဇဝမင်းရဲ့အောက်ထမ်းကြတဲ့စိတ်ဓာတ်တွေကိုအချိန်မီပြင်ပလိုက်ပါကျုပ်တို့ပလေးအဖွဲ့ကြီးမတိုးတတာကအဲ့ဒီစိတ်ဓာတ်တွေကြောင့်ပဲခမားနဲ့ဆိုင်တာပဲပြောမယ်အဲ့ဒါမစရိယာစိတ်ဆိုတော့ကမတ်ဖူကိုတားတယ်ဖယားရှင်နဲ့တွေ့ရရင်တော့မှခမားတို့တော့ကြွလန်းမမြင်ဘူးကိုလူခမားစဉ်းစားနိုင်အောင်ကျုပ်ကပြောလိုက်မယ်ဒီလူတက်မှုမှာခမားကနိုင်ရမှာတွေ့တယ်သွေးစွန်လက်ရတဲ့ကူအတော်နှိမ့်တဲ့နေရာမှာတွေ့ရတဲ့အတွက်ကလေးတယောက်ပါတယ်လို့စဉ်းစားတယ်မလားအဲ့ဒါလုံးဝမဟုတ်ဘူးအလွန်အမတန်ခါကုန်းတဲ့လူတယောက်ပါနေတာပြီးတော့အိတ်ခမ်းတဲ့ကမြေပြင်နဲ့ရေးထားတဲ့ကောင်းပုတ်ကြီးရဲ့လွမ်းလာပြီးမမပြန်လာမယ်မင်းကျတဲ့မုံလာဥနေနဲ့ထန်ချက်ခဲကြီးတွေအများကြီးကျွေးမှာပါ
အဲ့ဒီစာကိုကြည့်ပြီးကလေးတယောက်ကအခင်းပြတဲ့အချိန်မှာရှိရမယ်သူ့နာမည်ကကောင်းဘူးလို့ခေါ်လိမ့်မယ်ဆိုတာအဲ့လိုမျိုးယူဆတာကလည်းလုံးဝမမှန်နိုင်ဘူးကလေးတော်တော်များများကမုံလောင်ဥကိုကြိုက်လည်းမရှိဘူးအဲ့ဒါမြင်းတကောင်ကိုဆိုတာဖြစ်တယ်မြင်းကလည်းဒီရမြင်းမဟုတ်ဘူးရှမ်းပြည်ရဖြစ်လိမ့်မယ်ဒီရမြင်းကိုပဲမြင်းရှင်ကမုံလောင်ဥနေမကြွေးနိုင်ဘူးအဲ့ဒီကြောင့်ပြောတဲ့အချက်ကလေးအပေါ်မှာမူတည်ပြီးစဉ်းစားရင်အမှုမှန်နဲ့နှိစက်လိမ့်မယ်ကိုလူအဲ့လိုဆိုပြီးစာပြေနေမောင်ကအလောင်းနေရှိရာအေကန်းတွင်ကအိန္ဒိယရခန့်ခန့်ညညာရှောင်းလန်းပြီးတော့မှတတတော်နဲ့တွေ့သွားတာဖြစ်တော့ကျွန်တော်နဲ့ဥကူကြီးကသူ့ရဲ့ခြေလှမ်းကိုမြင်ဖို့အပြေးလွှားလိုက်ခဲ့ရပါတော့တယ်။ဇာမလင်းနေမောင်နဲ့ကျွန်တော်တို့ကခင်းဖြစ်ပွားရာရှေးအောင်အင်ကြီးကထွက်ခဲ့ကြပြီးတဲ့နောက်ဇာမလင်းနေမောင်နေထိုင်ရာ295ဘိုလင်းလမ်းကြီးစီကိုလာခဲ့ကြပါတယ်။အိမ်ကိုရောက်တဲ့အခါမှာတော့ဇာမလင်းနေမောင်ကခင်းဖြစ်ပွားရာနေငါရရှိခဲ့တဲ့လှမြင့်ဆိုသူရဲ့ဓာတ်ပုံကိုထုတ်လို့ဇာရအပိုင်းကလေးတွေရဲ့ပုံမှာအခုလိုရေးချလိုက်ပါတယ်။အဲ့ဒါလိုရေးချပြီးတဲ့နောက်တော့တစုံတစ်ယောက်ကိုစောင့်နေပါတယ်။တိတ်မကြခင်မှာသူ့ရဲ့တပည့်ဂျဘိုးတေးလီကလေးတွေရောက်ရှိလာပြီးသူတို့ကိုတန်းစီပြီးတော့မှသူရေးချတာတဲ့စာရည်တွေကိုဝေးပါတယ်ဝေးပြီးတော့စာပြေနေမောင်ကသူတို့ကိုအဲ့ဒီတမ်းပဲကရှာကြပြီးတော့ရန်ကုန်မှာမတွေ့မင်းတို့ကိုနေဒီကိုလှုပ်ရမယ်ဒီလိုပြောပြီးတော့မှလွတ်လိုက်ပါတယ်ဒီကလေးတွေကလည်းသူတို့ရတဲ့စာရည်အသီးသီးကိုကြည့်ပြီးထွက်သွားကြတယ်ဒီအခါမှာဦးကိုကြီးကဘာလေးလဲကိုနေမောင်ရဲ့ကျုပ်တို့လည်းဘာမှနားမလဲပါလားခမည်းဥစ္စာကကာကြီး3နားငယ်1ခါခွေ3ဆွဲစာရည်တွေကိုကလေးတွေပေးလိုက်တာပဲသိတယ်ဘာလေးပဲမှမသိဘူးလို့မေးတယ်အဲ့ဒီအခါမှာကိုနေမောင်ကလူတွေကမျက်ခွန်တုံမတူနဲ့တူမတူဘူးဗျပြီးတော့နရွက်အနေထားလည်းမတူပေဘူးနှာခေါင်းလည်းဒီတိုင်းပဲအဲ့ဒါတွေကအသေးချမှတ်သားတဲ့ရင်လူပုံကိုဖမ်းလို့ရတယ်ကဲဗျာခင်ဗျားတို့မေးမယ်နှာခေါင်းပုံစံမတူပုံကိုသိတဲ့လောက်ပြောစမ်းပါအဲ့ဒီကဦးကိုကြီးကလည်းနှာခေါင်းချုံတယ်ဗျာနှာခေါင်းလန်တယ်နှာခေါင်းပြားတယ်ဒီလောက်ပဲသိတယ်ဒီတက်ပုံပြီးမသိပါဘူးလို့ပြန်ပြောတယ်ဇာမင်းနေမောင်ကပြုံးရည်ပြီးလူတယောက်နဲ့တယောက်ကနှာခေါင်းအနေထားကိုကြည့်ရင်ကွဲပြားတယ်ဒါပေမဲ့နှာခေါင်းကိုအခဲခဲတဲ့နေရာမှာတဲတဲကအခဲဖြတ်ရရင်မှားနိုင်တယ်ဘေးဘက်အနေထားကနေအခဲခဲရမယ်ဖေးတဲ့အနေထားကနေမြင်ရတယ်မတူညီတဲ့နှာခေါင်း12မျိုးချောင်းကိုပြောပြမယ်။နံပါတ်1အောက်ခြေတက်တဲ့နှာခေါင်းအခုံမျိုး2အောက်ခြေတက်တဲ့နှာခေါင်းအဖြောက်မျိုး3အောက်ခြေတက်တဲ့နှာခေါင်းအခွက်မျိုး4အောက်ခြေတက်တဲ့နှာခေါင်းကောက်တဲ့မျိုး5အောက်ခြေမတက်ဘဲနဲ့တက်တဲ့နေတဲ့နှာခေါင်း6ဖြောက်တဲ့နှာခေါင်း9ခွက်တဲ့နှာခေါင်း10အောက်ခြေချိုင်းတဲ့နှာခေါင်း9ချိုင်းပြီးဖြောက်တဲ့နှာခေါင်း10ဖြောက်ပြီးခွက်တဲ့နှာခေါင်း11ချိုင်းပြီးခွက်တဲ့နှာခေါင်းစနစ်တဲ့ပြီးခွက်တဲ့နှာခေါင်းအခုကျတို့ရှာခြင်းနဲ့လှမြင်းဆိုတဲ့ကောင်ရဲ့နှာခေါင်းကခါခွေးသုံးလို့ကျုပ်ကရေးလိုက်တယ်အဲ့ဒါအောက်ခြေခွက်တဲ့နှာခေါင်းမျိုးပေါ့ဘေးနားမှာရေပုံးချိတ်လို့ကောက်ကောက်လေးရေးပြလိုက်တဲ့တင်ကြီးတာကနှာတော်လဲကောင်းနေတယ်လို့ဆိုလိုတာနရွက်လည်းဒီတိုင်းပဲကြောင်နဲ့ကြောင်မတူဘူးနရွက်ကလည်းဒီတိုင်းပေါ့စနစ်မျိုးခွဲထားသေးတယ်နှာသားမရှိဘဲနဲ့နှာပြားမညီတဲ့နှာသားမျိုးနှာသားတူတဲ့နှာသားမျိုးအစုံပေါ့စနစ်မျိုးရေးထားတယ်အခုကျုပ်ရေးပြလိုက်တဲ့ဆောင်ရွက်မှာနာငယ်တဲ့လို့ရေးပြလိုက်တယ်မလားကျောတို့ရှာခြင်းနဲ့လှမြင်းဆိုတဲ့ကောင်ရဲ့နေရက်ကနတန်မရှိဘူးနားပြညီတယ်လို့ဆိုနေတာဘီနာကအကောက်ကလေးကနတန်နဲ့မယူဆက်တဲ့နေရက်ကထောင်းကိုရင်ညွှန်းတာအဲ့ဒီထောင်းကိုရိတ်ထောင်းလို့ခေါ်တယ်ရိတ်ထောင်းမရှိဘူးဆိုတာကိုပြနေတာပဲပြီးတော့နရွက်နဲ့အထက်ပိုင်းမှာတွန့်ပြီးဆင်းတဲ့နေရက်ကိုခင်ဗျားတို့သတိပြုမိလိမ့်မယ်အဲ့ဒီနေရက်လေးကတချို့လူတွေမှာအသီးကလေးလို့ပြနေတယ်တချို့လူတွေမှာမထင်ရှားဘူးအဲ့ဒီနေရက်ကလေးကိုဓာဝင်နသီးလို့ပြီးတာတယ်ဓာကလေးမပိုင်မထည့်ပဲထားတယ်ပိုင်တော့သူ့ကိုဖော်ပြရတယ်စာလွင်နေမောင်ကပြောတော့ဆုံးတော့ကုကူကြီးကအိုင်စီဥစ္စာအဆမ်းပါလားဗျမဆမ်းပါဘူးဗျစကော့တလန်ရမှာဒီနည်းကိုသုံးနေတာကြာလာပြီမြမပြီမှရာဇဝတ်ဝင်တော့လှုပ်သွားတဲ့မစ္စတာအင်တာဇင်ကတော့မှပလေးဘက်ကအလိုရှိနေတဲ့တရားခံပြီးကိုထောက်လန်းဆောင်ဆန်းမှုအကူကြီးဆိုတဲ့နာမည်နဲ့စာအုပ်ထုတ်ရေးဘူးတယ်အဲ့ဒါကို1912ခုနှစ်လောက်ကကျိုးတို့ CID ကမောင်ဘဆိုတဲ့ IP တယောက်ကမြန်မာလိုပြန်ခဲ့သေးတာအမှန်ကတော့မျက်နှာပြင်းပြင်းစရာထင်တဲ့နည်းပေါ့စာလွင်နေမောင်ကရှင်းပြလေတော့ဆုံးတော့ဥကူကြီးကလည်းကိုနေမောင်ရင်ခမရပဲဆက်ဆက်ဖို့ကိုဆက်ဆက်ဆူဆူတက်ပါပြီအဲ့ဒါလိုကြီးကျူလိုက်ပါတယ်အဲ့ဒီနောက်မှာတော့ကျွန်တော်တို့သုံးဦးကခြေထမင်းဆိုင်မှာကြက်သားကိုမီးမြိုက်ပြီးမက်ဆလာ99နဲ့ချက်ထားတဲ့ဟင်းနဲ့မနုဿာနေပူပူနူနူကိုတောက်ပြီးထမင်းကိုမင်းရှက်ဆိုတာစားတော့ကြလို့သုံးသားလမ်းခွဲကြတယ်အိမ်ကိုရောက်တော့လျှောက်ကြားရဲ့အလုပ်မှာမစီမချမ်းဝင်ရောက်ဆွတ်ဖက်တတ်တဲ့ကျွန်တော်ရဲ့ဇနီးကကျွန်တော်ကိုဘလို့လဲကိုကိုရေတာရှိလမ်းကအမှုကအမှုသားအမှုလာတော့ခတ်နေသလားဟောဒီမှာနိုင်ငံခြားမဂ္ဂဇင်းတစ်ဆောင်ကဆောင်းမရေးထားတယ်အမှုလိုက်တဲ့ပလေးအရာရှိတွေကအခင်းပြွားတဲ့နေရာမှာခြေရည်အားလုံးကိုလေ့လာရမယ်တဲ့ခြေရည်ကိုကြည့်ခြင်းကဇာဥဖက်ခြင်းလိုပဲတဲ့ခြေရပန်ရှင်အသက်ရည်ကိုပြောနိုင်တယ်တောသားလားမြို့သားလားကျမ်းမာရေးကောင်းမကောင်းကိုလည်းပြောနိုင်တယ်တဲ့အဲ့ဒါတွေကိုကိုကိုတို့ကလေ့လာထားရမှာကိုကိုတို့ကအဲ့ဒါတွေကိုလေ့လာမထားတော့အမြဲတမ်းစားပွဲနေမောင်ကိုအားကိုးနေရတယ်မလားဒီလိုစီးပြောတော့ကျွန်တော်ကလုံကမဆိတ်ဆိုးသွားပြီတော်စမ်းကွာမဖက်တဲ့ဖက်တဲ့နဲ့စောင်းမကလေးတစ်စောင်းလောက်ဖက်ပြီးတော့ကိုနဲ့မဆိုင်တဲ့ကိစ္စလာပြီးဆရာမလုပ်စမ်းနဲ့မင်းကရှာကျွေးနေတာစာလွင်နှင်းမောင်ကိုအားကိုးနေတာအားကိုးတဲ့အားကိုးထိုင်လို့အားကိုးနေရတာဟိမင်းတို့မိမာတွေကညံပြညံမွန်းညံစင်းရင်းနဲ့ရ
ယောက်ျားတွေလုပ်ထဲမှာဝင်ဝင်မရှုပ်ဆန်းနဲ့အဲ့ဒါလိုချိန်လိုက်မိတယ်ဒီကမှကျွန်တော်ဇနီးတွေကဒီကကိုယောက်ျားမှုတော်စီချင်တာတက်စီချင်တာတိုးတက်စီချင်လို့အကောင်းပြောတဲ့ဥစ္စာစိတ်ဆိုးစရာလားကိုကအပြင်လူတွေနဲ့ဆိုရင်လေတိတ်ပြီးတည်တာအိမ်ပြန်လာပြီလားဆိုရင်တော့မိမောက်ရန်လုံးဖို့ပဲတည်တယ်မင်းလိုမိမမျိုးကရန်လုံးရုံမဟုတ်ဘူးကပါးကိုဘယ်ပြန်ညာပြန်ရိုက်ပြဖို့ကောင်းတယ်ယောက်ျားအလုပ်တဲ့ဝင်ရှုပ်လားရှုပ်ရဲ့ကိုနဲ့ဆိုင်တာကြတော့ဘာမှလိလာမထားဘူးကလာဟင်းလေးကောင်းကောင်းချက်ပါဆိုတော့အပြစ်ရှိအောင်မချက်တတ်ဘူးတခါလာလဲပုံရည်ကြီးတို့တခါလာလဲဘဲဥကျော်ဒီဥစ္စာပါလေမစီမဆိုင်တဲ့ယောက်ျားအမှုလိုက်တဲ့ပြေစာဝင်ပြီးဆွတ်ချင်တယ်ကိုလုံးရောက်မှာကိုဘာတခုမှအပြစ်ရှိအောင်လုပ်မထားဘူးအဲ့ဒီလိုကျွန်တော်ကဂျိန်းတော်ကျွန်တော်ရဲ့ဇနီးကကိုကူလိုခေါ်နေရကစကလုံးပြောင်းပြီးရှင်တော်ရှင်တော်တော်လွန်လာပြီအပြစ်မရှိအပြစ်မရှာနဲ့အဲ့ဒါလိုပြန်ပြီးပြောတယ်အပြစ်မရှိဘယ်လားငါအင်းကြီးဂျိုင်းကပြေးနေတာမင်းဘာကချုပ်တယ်လဲuniform အင်ဂျီနီယာရဲ့ကြည်သေးပြုတ်နေတာမိဘတကတက်တယ်ငါငါအကျုပ်ဆိုင်သွားပြီးတော့မှလောက်ခမ်းရတယ်မလားအင်ဂျီအဝတ်စားတွေရှော်ပါဆိုရင်လေးလို့မညစ်နိုင်ဘူးဆိုပြီးပင်မင်းဆိုင်ကိုပဲပို့တယ်တနေ့တနေ့စကော့ဈေးသွားလိုက်ဟိုဟာဝယ်လိုက်ဒီဟာဝယ်လိုက်ဈေးရမိမတွေနဲ့စားလိုက်တောင်းလိုက်အဝတ်စားအကြောင်းပြောလိုက်နေအချိန်ဖြုံးနေတယ်မလားဒါတွေအပြစ်မဟုတ်လို့ပါလေကျွန်တော်ကသူ့ရဲ့အပြစ်တွေကိုပြောတော့ကျွန်တော်ရဲ့ဇနီးတွေကအနာပေါ်ဒုကြစကားလိုမျိုးမခံနိုင်အောင်ဖြစ်သွားတယ်အဲ့ဒီအပြစ်တွေကြောင့်ရှင်ကမပောင်းကျင်ဘူးလားမပောင်းကျင်အခုပြောမမီးအိမ်ကိုဆင်းသွားမယ်လို့ပြောပါတယ်ကောင်းပါလေကောင်းပါလေမြင်းလေးနဲ့သွားမလားစိုက်ကားနဲ့သွားမလားရထလုံးနဲ့သွားမလားသွားချင်တာနဲ့သွားလိုက်ပြီးခေါ်မယ်တော့မထင်းနဲ့တော့ကျွန်တော်ကပြပြတသားပြောတော့အိမ်မောကတကယ်မဆင်းကျင်နဲ့ကျွန်တော်မိမကရှင်နဲ့ကျုံနဲ့ယူထားတာလူကြီးဆောင်နဲ့ယူထားတာဒီလိုလုပ်လို့ရမလားကွဲချင်ရုံးမှာတက်ပြီးကွဲမယ်ပစ္စည်းကိုတရက်စီထက်ချမ်းချမ်းမယ်အဲ့လိုဆိုလေတယ်ထက်ချမ်းမယ်ချမ်းမနေနဲ့တော့မင်းမဲအကုန်ယူသွားမင်းမျက်နှာယူကြည့်ရတာလေစနစ်တန်ဖြုတ်ထားတဲ့လက်ပြပုံကိုကြည့်နေရတယ်လို့ပဲအန်နီရသိမ့်များတယ်အဲ့ဒီလိုဆိုတော့ကျွန်တော်ရဲ့ဇနီးတွေကအလုံးကိုမှမခံမရနိုင်ဖြစ်ပြီးအနီးမှာရှိတဲ့ပေါင်တာဘူးအလွန်နဲ့ကျွန်တော်ကိုပြစ်ပောက်ဖို့ရွေလိုက်ပါတော့တယ်ဒီအချိန်မှာဆောနာကိုကိုကြီးကအိမ်မော်ကိုတက်လာပြီးအေးဗျာဥအောင်တို့နေမြကြည့်ရတာစိတ်ချမ်းသာစရာပဲတယောက်နဲ့တယောက်နောက်လို့ပြောင်းလို့ရီမောလို့ကြည်စဲလို့ဟန်ကြတယ်ဗျာကျောင်းရင်ကမိမတော့ဒီလိုမဟုတ်ပါဘူးအိမ်မော်ရောက်မယ်မကြံသေးဘူးအမှုပေါ်ပလားရှင်တို့ဖော်လို့ပေါ်မှာမဟုတ်ပါဘူးစာပလင်းထဲမှာဖော်ရမှာပဲမလားယောက်ျားချင်းအတူတူစာပလင်းထဲမှာမယ်ရှင်တို့ကအားကိုးနေရတယ်ကျုပ်တို့ကမိမမှုတာပေါ့နုံမွေလားရှင်တို့စာပလင်းနဲ့ရင်မောင်းတန်းလိုက်ခြင်းတည်းဘာလေးနဲ့ကျုပ်ကိုရင်စားတော့တာပဲကျုပ်လည်းဒီမိမမျက်နှာကိုမကြည့်ချင်တာနဲ့ခမရုပ်ဘက်ကိုထွက်လာတာလို့ဆိုတော့ကျွန်တော်ကငိုအားတဲ့ရှိအားတဲ့ဆိုသလိုပြုံးလိုက်မိတယ်။မထင်းတဲ့ဥကူကြီးကျုပ်တို့အိမ်တော်ကြီးလည်းမသားရပါဘူးဗျ။ကျွန်တော်ကညင်းညူလိုက်လို့တော့ဥကူကြီးကဥအောင်သိန်းကလည်းဗျာအချင်းချင်းလိမ်မနေစမ်းပါနဲ့။ကျုပ်တက်လာတော့ကမြင်ပါတယ်ခမရမိမခမရပေါန်းတာဘူးလေးနဲ့ကြည်စားနေတာကျုပ်မြင်နေဗျ။အဲ့လိုဆိုတော့ကျွန်တော်ကကြည်စားနေတာမဟုတ်ဘူးဗျာ။ဒီကမှကျုပ်ကိုပေါန်းတာဘူးနဲ့တကယ်ပေါ့မလို့ရွေတာ။သူ့ရုပ်ကိုကြည့်ပါလား။နှစ်ဖူးမမောက်ဖင်ကောက်ကောက်ဖနောက်တူတူနဲ့မျက်တော့ကလည်းနေသေးတယ်။တကယ်ကိုမပေါင်းတဲ့မိမမျိုးဗျကျွန်တော်ကပြောတော့ဇနီးတွေကသူများသားသမီးကိုယူထားပြီးမှမှုချိုးမြချိုးလို့ဆိုပြီးလက်တွင်းကပေါင်းတာဘူးနဲ့တအားပြက်ပေါက်လိုက်တော့ကျွန်တော်ကငုံပြီးရှောင်းလိုက်တဲ့အခါဦးကူကိုကြီးရဲ့ပြောင်းသလင်းခါလေးနဲ့နှစ်ဖူးကိုထောင်ထဲနေအောင်ထိမှန်မာတော့တယ်ကျွန်တော်ကလည်းရှက်လဲရှက်ဦးကူကြီးကိုလည်းအားနာတော့ကျွန်တော်ရဲ့မိတ်ဆွေတူအာရနိုင်ငံကိုရောက်ရှိခဲ့တော့ကကျွန်တော်အတွက်အမတ်တရဝယ်ပေးခဲ့ဘူးတဲ့ကလောက်ကျော်ကိုထူထားတဲ့သေးဘူးလုံးတက်ထားတဲ့ဒုံနဲ့ဇနီးတွေကိုလှိမ့်ပြီးထုပါတော့တယ်ကျွန်တော်ဇနီးတွေကလည်းကျွန်တော်ကိုကုတ်ဖက်တပ်ပုတ်ပါတယ်ကျွန်တော်ကကလောက်ဘူလုံးနဲ့ထုတယ်အဲဒီကဥကိုကြီးကလည်းထိုင်မနေနိုင်တော့ပဲနဲ့အိုးဘလို့ဖြစ်ကြတာတော့တော်ကြပါဗျာတော်ကြပါအဲ့လိုဆိုပြီးလင်မယားနှစ်ယောက်ကြားမှာတင်းဝင်ပြီးဖြင်းမာတော့တယ်ကျွန်တော်နောက်ဆုံးရတဲ့ရဲချက်ကတော့ကျွန်တော်ရဲ့ဇနီးကိုမထိပဲနဲ့ဥကိုကြီးရဲ့နှစ်ဖူးကိုတိတ်ငင်းနဲ့ထိပြန်ပါတယ်ဥကိုကြီးကလည်းကျွန်တော်ကိုဆွဲပြီးအယောက်ကိုပို့ပါတယ်အယောက်ကိုရောက်တော့ကျွန်တော်ရဲ့ကားပေါ်ကိုအတင်းထွန်းတင်ပါတယ်ပြီးတယ်တော့သူကကားမောင်းထွက်ခဲ့ပါတယ်ဖြစ်မှဖြစ်ရလေဥအောင်သိရင်ကျုပ်ကအိမ်မှာမိမနဲ့မတည့်လို့ခမားတို့အိမ်ကိုထွက်လာပါလေခမားတို့အိမ်ရောက်မှပဲပေါန်းတာဘူးစားတစ်ချက်ဂလုတ်ဘူးတီကတစ်ချက်စုစုပေါင်းနှစ်ချက်လူကိုဤသွားတာပဲလို့ပြောလိုက်တယ်ကျွန်တော်ကတော့အားနာလိုက်တာဥကိုကြီးရဲ့လို့သာပြောလိုက်မိပါတယ်အဲဒီနောက်မှာကျွန်တော်တို့ကကမာရွက်အဝိုင်းကြီးစီကိုရောက်ရှိခဲ့ကြတယ်ဒီအခါမှာဥကိုကြီးကသူနဲ့မတည့်တဲ့လက်ပြပလိကိုမြင်တော့ဥအောင်သိရင်ဟိုသရဝါကကျုပ်တို့ကိုကြည့်နေပြီဘယ်လိုများအပြစ်ရှောင်မယ်မသိဘူးဦးကျောင်းကျောင်းလွတ်ရင်တော့ဆွဲကိုထိုးပြပြနောက်မှကြည့်ပြီးရှင်းမယ်လို့ပြောလိုက်တယ်အဲ့ဒီအချိန်မှာပဲလက်ပြပလိကခရာကိုဝီးကနေမှုတ်လိုက်တယ်။ဦးကိုကြီးကလည်းလမ်းပြီးကိုကားကိုထိုးရရင်ကတွေးလာတွေးလာတက်တက်လှုပ်တာတက်တက်လှုပ်တာ။ဘာပြစ်မှမရှိဘဲနဲ့ဝီစီမှုတ်တယ်တွေးကြဟောပေါ့ကွာ။အဲ့လိုဆိုပြီးဦးကိုကြီးကကားပေါ်ကဆင်းမတက်ရက်လိုက်တယ်။လက်ပြပလိကအနီးကိုလျှောက်လာတယ်။ဦးကိုကြီးကအနီးကိုလက်ပြပလိရောက်လာတဲ့အခါတော့ဘာလဲကိုလူဘာပြစ်ရှိလို့ဝီစီမှုတ်တာလဲ။လက်ပြပလိလှုပ်လာတာကိုဘယင်ကန်လှုပ်နေရတယ်များအောင့်မိနေသလား။အဲ့လိုဂျိမောင်းတော့ပလိကလည်းဂျိမောင်းလာချင်လားဦးကိုကြီးရဲ့ဘလို့ဖြစ်လာတာတော့ထိတ်မှလည်းဘူးရည်နေပါလားလို့ပြောတယ်အဲ့လိုပြောတဲ့အတန်ကတော့စာပလင်းနေမောင်ရဲ့အတန်ဖြစ်ပါတယ်။လက်ပြပလိကိုသေချာကြည့်လိုက်တော့ကျွန်တော်တို့နဲ့အစမပြေဖြစ်ခဲ့တဲ့လမ်းပြပလိမဟုတ်ပဲနဲ့လမ်းပြပလိအဝတ်အစားတွေကိုဝတ်ဆင်ထားတဲ့ကျွန်တော်တို့ရဲ့မိတ်ဆွေကြီးစာပလင်းနေမောင်ဖြစ်နေတာကိုအံ့ဩဖို့ရတွေ့ရတယ်။အဲဒီကမှဥကိုကြီးက
ဟုတ်ပါရဲ့ဗျာကျုပ်ကလည်းအသေးစားမကြည့်ပဲနဲ့ဟိုကောင်မှတ်လို့ချိန်နေတာနေစမ်းမအောင်အိုင်စီအောင်ဘယ်လိုဖြစ်ပြီးတော့မှလမ်းပြပလိတ်လုံနေရတာတို့ဒီလိုပြန်ပြီးမေးတော့ဒီလိုဗျကျုပ်ရဲ့ကောင်လေးတွေစီကသတင်းအတိအကျရရတယ်ကျုပ်အလိုရှိနေတဲ့လှမြင့်ဆိုတဲ့ကောင်ကဒီလမ်းကနေဖြတ်ဖြတ်ပြီးကောင်းမောင်းသွားတတ်တယ်တဲ့ဒီကောင်ကိုစောင့်နေတာခင်ဗျားတို့မိတ်ဆွေကဟိုသမီးအောင်မှထိုင်နေလေရဲ့အဲလိုနဲ့လမ်းပြပလိတ်အစ်စ်ကိုညွန်ပြလိုက်တယ်ဒီကကျွန်တော်ကဒီလိုဆိုရင်လည်းကျုပ်တို့ပါစောင့်ရတာဗောလို့ဆိုပြီးတပင်းကြီးအောင်မှမော်တော်ကားကိုရက်ပြီးစောင့်နေပါတယ်ဇာမလင်းနေမောင်ကအရှိန်အောင်တောင်မြောက်လေးဘက်လေးတန်းကလာတဲ့မော်တော်ကားတွေကိုကျင်းလင်စွာနဲ့လက်ပြပါတယ်။ကျွန်တော်တို့ကလည်းဇာမလင်းနေမောင်လက်ပြနေတာကိုကြည့်လို့ကောင်းကောင်းနဲ့ကြည့်နေမိတယ်။နိုင်ဝဲကျော်လာချင်းနေစဉ်အတွင်းဇာမလင်းနေမောင်ကခြံဝဲပြားလမ်းဘက်ကလာတဲ့မော်တော်ကားတစ်စီးကိုခရယာမုတ်ရက်ခိုင်းလိုက်တယ်။အဲ့ဒီမော်တော်ကားလည်းလမ်းဘေးမှာထိုးပြီးရက်ပါတယ်။ဒီကားကအော်စတင်ကားအနက်ကလေးပါ။ဇာမလင်းနေမောင်ကမော်တော်ကားစီးကိုရှောက်သွားပြီးတော့ကားရကားကိုဆွဲဖွင့်လို့ဝင်ထိုင်လိုက်ပြီးဒရိုင်ဘာအလုပ်သူကိုချာလုံးမင်းနဲ့ချိန်ရလို့"ဟေးလမ်းမြင့်ငါမောင်းခိုင်းတဲ့စီးကိုကောင်းကောင်းမောင်းပြီးတော့"လို့ပြောလိုက်တဲ့ကိုကြားလိုက်ရတယ်။လာမည်ဆိုသူလေးစားပြင်းနေမှပြောတဲ့အတိုင်းကားကိုမောင်းထွက်လိုက်ပါတယ်ကျွန်တော်တို့ကလည်းသူတို့ကားနောက်ကနေကက်ရက်လိုက်ပါလာခဲ့တယ်စားပြင်းနေမှကလာမည်ကိုသူနေထိုင်ရာ295ဘုံလင်းလန်းစီမောင်းခိုင်းပါတော့တယ်အဲ့ဒီနေရာကိုရောက်တော့လာမည်ကိုအိမ်ဘုံကိုတက်စီတယ်ကျွန်တော်တို့ကလည်းကားဘုံကဆင်းပြီးအိမ်ဘုံကိုတက်ခဲ့ကြတယ်စားပြင်းနေမှကလာမည်ကိုကလထိုင်အလွတ်တလုံးပေါ်မှာထိုင်ခိုင်းပြီးတဲ့နောက်ကဲတငယ်ချင်းငါမေးတော်တကွမကြံဖြစ်ဖို့ပဲစိတ်ကူးပြီးတော့လိမ်မညာမဲ့ချမ်းပြီးပြောမယ်ဆိုရင်တော့အဲ့လိုစိတ်ကူးမျိုးဖြောက်ပလိုက်ငါတော့မင်းကိုမရိုက်ဘူးဟောဟူကလူကြီးကိုမြင်နေမလားသူ့လဝါကြီးကကြီးကြီးပဲတစ်ချက်ရရင်အရိုက်ခံတဲ့လူကတပတ်လောက်ဖျားတယ်။ကဲမေးမယ်။မိုးဒီဝါဆိုတဲ့ဥကူကလက်ကိုမင်းသိတယ်မလား။မသိပါဘူးဗျာ။လမ်းမင်းကပြန်ပြေတော့။ကောင်းပြီ။မင်းကဖွဲ့ဝင်နံပါတ်၈မလား။ခွန်နေမောင်ကမေးပြန်တယ်။ဘာဖွဲ့ဝင်လဲ။ကျုပ်ဘာမှမသိဘူး။လမ်းမင်းကပြန်ပြောတယ်။ကောင်းပြီ။ဟောဒီဓာတ်ပုံကမင်းရဲ့ဓာတ်ပုံဆိုတော့မင်းညင်းမှာမဟုတ်ပါဘူး။အဲ့လိုဆိုပြီးစာပြင်းနေမောင်ကလမ်းမင်းရဲ့ဓာတ်ပုံတစ်ပုံကိုထုတ်ပြပါတယ်။လမ်းမင်းကလည်းဓာတ်ပုံတွေကိုကြည့်ပြီးငြိမ်ကြသွားတယ်။ဒီမှာလမ်းမင်းမင်းကိုမင်းတို့ရဲ့ဒုစရိုက်ဖုန်းနံပါတ်6ဆိုတဲ့ကောင်ကတက်ပြဖို့တာဝန်ယူထားတယ်။ငါပြောတာမယုံဘူးလား။အဲ့လိုဆိုပြီးစာပြင်းနေမောင်ကလှမ်းမင်းရဲ့ဓာတ်ပုံနောက်ကျောင်းမှာရေးထားတဲ့စာကိုပြတယ်။လှမ်းမင်းကလည်းစာကိုဖတ်ပြီးတဲ့နောက်ဟုတ်ပါတယ်ဗျာကျွန်တော်ကဖုန်းနံပါတ်8ဒါပေမဲ့အဲ့ဒီအဖွဲတွေကထွက်သွားတာကြားပါပြီလို့ဝန်ခံလိုက်ပါတယ်။သိပါတယ်ကွာမင်းထွက်သွားတဲ့အကြောင်းနဲ့မှာမင်းကိုပေးထားတဲ့တက္ကနတာအမတ်တစိတ်တို့အလုံးလေးပျောက်သွားတဲ့ချက်လည်းပါတယ်မလား။ခွန်နေမောင်ကမေးပြန်လို့တော့မှန်ပါတယ်။ဒီတို့ကလေးကကျွန်တော်တို့ရဲ့အသက်ပဲဖွဲ့ဝင်တိုင်းလည်းဒီလိုမျိုးမရဘူးဒီလိုမျိုးရထားတဲ့ဖွဲ့ဝင်စုစုပေါင်း9ဦးရှိတယ်ဒီတော့ကလေးမရှိရင်အထက်လူကြီးနဲ့ဆက်သွယ်လို့မရတော့ဘူးအထက်လူကြီးနဲ့ဆက်သွယ်တဲ့စာမှာထုတ်ကလေးအထိတ်မှရိုက်ထားတဲ့မိကျွန်းတစိတ်ကလေးကိုတစိတ်ထုံးပြအသုံးပြပါတယ်လာပြင်းကပြောတယ်မင်းတို့ဘွဲ့ကဘာအဖွဲ့တုံးကဓမြအဖွဲ့လားတကူအဖွဲ့လားစာပြင်းနေမောင်ကမေးလိုက်လို့ဒူးစရိုက်အားလုံးကိုလှုပ်တယ်ဆိုပါတော့ဗျာလို့လာပြင်းကပြန်ပြီးဖြေလိုက်တယ်အေးမင်းတို့ဘွဲ့ကအီတလီမှာဖွဲ့ထားတဲ့ပင်လယ်ဓမြအဖွဲ့ရဲ့အဖွဲ့ခွဲတစ်ခုပဲကွာဒီအဖွဲ့မျိုးကဘာမှရှိနေတယ်ဆိုတော့ငါသိတယ်ဒါကအရေးမကြီးပါဘူး။မင်းတို့ရဲ့တက်လူကြီးဖြစ်တဲ့ဘီလက်ပြန်ဦးကူလည်းအကြောင်းကိုပြောပြပါဦး။ဆာပလင်းနေမောင်ကမေးလိုက်တယ်တော့ကျွန်တော်အထက်လူကြီးကိုကျွန်တော်တကားမှမတွေ့ပါဘူး။ဒီကကခုနေမောင်ကဆက်လက်ပြီးစိတ်အေးလက်အေးထားပြီးဖြေစမ်းပါကွာ။ရော့ secret လေးပါလေတောက်စမ်းပါဦး။အဲ့လိုဆိုပြီး secret လေးကိုထုတ်လို့လှမြင်ကိုပေးပါတယ်။လှမြင်ကလည်း secret ကိုနှကမ်းမှာတိလိုက်ပါတယ်။ဆာပလင်းနေမောင်ကမိကြီးကိုချစ်ပြီးမိတို့ပေးလိုက်ပြီးတဲ့နောက်မင်းတို့အထက်လူကြီးကခင်မေးဆွေကောင်မလေးတယောက်ကိုမင်းတို့ဖမ်းခိုင်းလိုက်တယ်မလား။ဆာပလင်းနေမောင်ကမေးလိုက်တော့မှန်ပါတယ်ဗျာစားနဲ့ခိုင်းတာပါမင်းကလေးရဲ့ဓာတ်ပုံကိုတော့ပေးလိုက်ပါတယ်သူမိမရဲ့တူမကလေးပါမန္တလေးမှာရှိတယ်ဆိုလို့ကျွန်တော်တို့ကမန္တလေးကိုလိုက်သွားတာကောင်မလေးကကျွန်တော်တို့လိုက်လာမှရင်းမိလို့မန္တလေးကနေတာစီကိုလိုက်လာတယ်တာစီကနေရှမ်းပြည်နယ်ကိုတက်သွားတယ်ကျွန်တော်တို့လည်းသူ့နောက်ကနေထက်ချက်မကွာလိုက်ခဲ့ကြတယ်တောင်ကြီးကိုကျွန်တော်တို့ည9နာရီလောက်မှရောက်တယ်အဲ့ဒီမှာမြို့ပေါ်မှာရောင်းလေးလေးဖြစ်နေတဲ့ခင်မေကိုတွေ့တာပဲကျွန်တော်တို့လည်းခင်မေကိုဓာတ်နဲ့ထောက်ပြီးတော့ကားနဲ့တောင်ပေါ်ကပြန်ပြီးဆင်းခဲ့ကြတယ်တောင်နာရောက်မှကားပြက်လို့ပြင်နေတော့ခင်မေကကျွန်တော်တို့စီကနေထွက်ပြေးလွတ်မြောက်သွားတာကျွန်တော်လည်းရှာကြပါသေးတယ်လမ်းကကားကြုံတစ်စီးစီးနဲ့ခင်မေတက်လိုက်သွားပြီလို့ထင်တာနဲ့ကျွန်တော်လည်းကားဆက်ပြန်ပြီးခေါင်းလာတဲ့ကတာစီကိုလိုက်ခဲ့ကြတယ်ကားဆက်မကောင်းသေးခင်မှာလည်းအနီးနားကမြင်းနေငှားပြီးတော့မှမြင်းနဲ့လည်းရှာကြတယ်ခြေချင်းလျှောက်ပြီးရှာတဲ့သူလည်းရှာပါသေးတယ်ဒါပေမဲ့ကောင်မလေးကိုပြန်ပြီးမတွေ့တော့ပါဘူးလှမင်းကစိတ်ရှိလက်ရှိနဲ့ပြောပြတယ်ဒါနဲ့နေစမ်းပါဦးကွာမင်းတို့အဖွဲထဲမှာခကုံးတယောက်ပါသလားဇာလွေးနေမောင်ကမေးတော့အဖွဲထဲမှာတော့မပါဘူးဗျကျွန်တော်တို့ငှားအသုံးပြုနေတဲ့တုံငင်းတစည်းမှာတော့ကိုရင်မောင်ဆိုရယ်ဓမင်းချက်ခကုံးကြီးတယောက်ခေါ်ပြီးတော့မှသုံးခဲ့ပူတယ်။သူလည်းကျွန်တော်တို့နဲ့ကြကြမမြဲပါဘူး။ဒီလူကြီးကတော့လူအာကြီးပါ။ဘာလဲဘာမှသိတယ်လို့မဟုတ်ဘူး။သူ့လောက်အားတဲ့သူကိုကျွန်တော်ပြတသက်မှာတစ်ခါမှမတွေ့ဘူး။လာမင်းကပြောနေတော့အေးအဲ့ဒီခကုံးကြီးအခုဘယ်မှာရှိသလဲ။ဇာလွင်နေမောင်ကမေးလိုက်တယ်။ကန်းသားမှမကြမကြတွေ့ရတယ်။အရင်ကတော့မောင်လဲဘူးဆိုရယ်ရွက်လီမှာဓမင်းချက်လုံနေတယ်။အဲ့လိုမျိုးသိရတာပဲ။အေးကောင်းပြီ။မင်းကမင်းတို့ဖွဲ့ရထွက်ပြီးတဲ့နောက်မှာအသက်ကိုလှုပ်ကြံမှာဆိုလို့တတိတိနဲ့ရှောင်ပုံးနေရတယ်မလား။က
คนนี้มองกันไม่ดีหรอกแม่มาเลยพี่ตีบีรู้เรื่องเลยมีรูมาปูนี่อะไรกูเลยเอาทั้งดีสาวมองเส้นมือดีนะข้ามือท้าบีรู้มาเชื่อพี่นี่อะไรไอ้ที่ชาเรียสียารู้ว่าจะเอาตีเดียสัวทั้งกูเอาอมีเดียแล้วมีงาเปลี่ยวชาเลยมองเส้นดีบาลีมาท้าบ้านเลยหรอกว่าไม่รู้จะลูจีเดตีบาบีแกไม่เปลี่ยนอะไรมีงาลูเรียกข้ามาไม่รู้จะบีรู้มาคอมเองไม่รู้ดูไหนมันเลยสั่งงาอุปยากิสามเรื่องมองกันเปลี่ยวหรอแล้วมีงาจะเอาหนี้จะไม่ไหวบ่าวพี่พี่ยูสิอันนั้นสบิลามิงาสามเรนเนมังกุนโนสับบีพี่อันนั้นว่าเลยที่เขามาสามเรนเนมังกาที่รู้เนื้ออู้จิ๋วมีมั้งล่ะชาวบ้านสงสารกุลีที่เปล่าหนี้ยาจ้าเลยสาวบ่มาขันนังลีต้องเลี้ยงชีพไปเลยด้านเนี่ยชาวบ้านชนนี้พี่ถ้าเร่ขวัญจะกูเชื่อใจชาวบ้านเนี่ยที่พี่นี่กูเปลี่ยนพูดมาทุนเชียงลูกตีเนี่ยที่นั่นว่าเราจะรู้ตรงกับอาลาบัตอาลาบัตสกาบีไม่มาในเชียงพี่เก็บมือู้กูจี้ที่มาผู้บ่าวปุ่นเนี่ยจังกูพี่สูจิมอจ้าบีเนี่ยที่เรื่องอันนั้นพี่ตัวเนี่ยนี่แหละพี่ใช้งูตัวยาวปีแล้วพี่ตัวจะมาเลยแล้วพี่ตัวปีเดียวสามเรนเนมองข้างกูเพียงยาวลายเข้ามาเลยสามเรนเนมองอ่ะถ้าสนุกกูลิลินเนี่ยเส้นสานี่มาเลยตัวยี่ท้องเส้นนั้นก็เลยทำมาถ่ายรูปกูแค่นำมาชี้ที่มีตัวจ่อชิ้นนี้กูโชว์ชาเลยปีมีสิ่งกูไม่นี่ถ้าจะอุกุกุจิกาตัวมาปลาลายเอ็งลีกับตัวสาวดูกูทวีพันนี่มาเลยฉะนั้นก็เลยสามเรนเนมองอีมาจะยิ่งแค่เดียวพี่เลี้ยบอุกุกุเลยสาวเซงาอยู่แล้วแค่ที่มาด้านนี้ก็โดนเรื่องชี้จ่าเลยไม่มาซะยีดามิวเนี่ยยีดาทาบิเมะอาจารย์ยาริกาเซวินซาลาบาร์เลยถ้าจะมาเจอโนก็อันมาด้านนี้ก็ต้องใช้เนเน่ไปอภิรันเพื่อช่วยไปบาร์เลยปีดูว่าเสียอุบะบาอีมาด้านฉะนั้นอุบะบาดีอาจารย์เสียอยู่กับเป็นปีดูว่าเสียรูปเชี่ยดีปีดูว่าเสียสุดที่สกากะฉะนั้นรูปบาดาฉะนั้นรูปอัตวะคงที่นี่เบี้ยวสุดตรงนั้นสกากะพี่บาร์เลยอามาสิอาบิฉะนั้นรูปประตูดูส่งที่เอากามาปีดูว่าเสียรูปข้าวจ้าจิมชีบ่าวแล้วทำไมสิยาลูดาต้องนองขวบลิชิจาร์เลยวันนี้วันนี้จะส่งเดียมาใส่ถั่วไปเนี่ยแล้วนับไปกูจะอากูบีลูกกันอัตมุยาร์เลยอัตมงงจังลงงานมีรูอันยาดุงงากะเช่นมันนี่จะไม่พิบาร์เลยถ้าจังขั้วเลยสุยาโนจันโอกะเงี้ยสิงเรียกแล้วทำไมลงเนี่ยอัตมุยเวดูดูพิบาร์เลยจันโอยาสาดีกามงยามีพิบาร์เลยจันโอยาพากิงาทั้งตัวเลยทำไมถูดาพิบิเมจันโอยาผู้การอ๋อแล้วทำไมจอมดูพิบาร์เลยอันยามะมาชีเดพิอาร์ซังจังกันโอโยพิอาร์ซังอัตมุยาฉันว่าอย่างบุปผีดูเลือดมาเสียจีอุ่นยังยังเลี้ยงยานเนี่ยมาเกณฑ์งานยาวาเลยฉันว่าตอนนั้นเสียแล้วมาอามีจีวารีกูพิจารณาดีใจบีเลือดมาดูกูลูกแห่งเกลี่ยอันนี้ฉันก็ท่านยาที่ตาลีกูพ่อเชื่อมีน้องมีที่อาจีก้าโอชูสูสันนี่บีโรมาเอาที่ที่ตาลีกูรอพิจิชาสุยามินิก้าถึงไปถ้าวาเลยฉันว่าเสกุก้าพิจิชาสุยาถึงไปถ้าเลยไอ้ยาที่ตาลีมาปูมูบีมาสีกาตามีลามีที่เราสีกาตามีลายถ้าถ้าเอ็งจีสาวนี่มีอาบีอาลามีที่เรามีปูบีโรมาอาตมาไม่ช่างเลยไม่รู้พี่บาร์เลยแม่มาเลยฉันก็อาจจะดีด้ามาเย่เย่เนเน่เล่เล่บีน้าสาวมามายังงูมีกุยเอาสิเกยังงูยาวเดินนี่ก็สาบีฉันก็บอกเล่าเนี่ยเล่เบียดเดชสุบีมาสิเกบ่าวเล่ามีอาสวายาเกบ่าวเลยพี่น้าเอ็งยี่เดียวเล่ามีเดียวสาวเกียร์เลยอาบ้านงูโอเคมีอาบ้านติดตาเรนเน่สาวลูเดพงยี่จาวนี่เลยจะจาวมีที่จาวสาวเกียร์เลยถ้าเป็นแม่เอ็งยี่เดียวเล่ามีเดียวบีด้วยเลยฉันก็รอเช้าหน้าบุกท่าทำไมแม่มาเอาหน้ามาไหนไหนสิเกบ่าวเลยมวยมีมวยนี่ใช่ไหมอันยังก็ทุลักเกลงาจะน้องมีกินยี่เจ้าลูกบินเลยเด็กน้องยี่อันนี้ก็กลิ่นก้าวยังเส้นหามาไม่ชิลว่าอักวะทำมาปวดหัวจะน้องยี่บาจีพี่ดูกาจะน้องกูเลสังพี่บินเลยเด็กพี่นี่ได้บุเอ็งยี่ลีกาเลยพาร์ตี้ได้เลยยารุนเนี่ยชีดูมะกางสินดีบาร์เลยอันดูตัวมีลงมาลีเลนลาเลยแล้วมาบีซีกูเทท่าเลยไปดูรวยกูรวยปูยาเลยปะคงนี่ยามารอเอ็งยี่ลีกาตาหม่ามาส่งนี่ยามบ่าวจะน้องยี่ปะคงนี่ยาเลยช่วยปะคงท่านดีบาร์เลยทีนี้มาจะน้องยี่ปะคงมาตามมาป้องนี่ได้กูจังพิลูเลดี้เชียร์รบทำยังโลดสวยลงทุ่งได้มาส่งทุ่งดูดีปะคุ้มามีห้องทำมาเด็ดทุ่งลงน่าทงสวยทุ่งเป็นแม่ขานายรู้สุดเลยน้ำมีดจะใช้สาบไปกุฏิยามีที่สาจูกุจูบีเรานอ่งาเล็บเสียรอยยี่เดน้ำมีดจะใช้กันน้ำลู่งาปะคุ้มามีห้องทารุมาเด็ดแล้วทำไมลู่จีกุลู่ยาบาปกุลู่ดีมีใจแล้วทำไมเสียพี่ยาจีน้องชาวบงูทบบ่าวมีบาร์เลยสี่มาเลวันเนี่ยตุลู่มาจากน้าพี่บ่าวมีเลยแต่นี่มาเราจะรู้ว่าชีวิตของพี่ยาจีเนี่ยตีมาวิลาเนี่ยอันนั้นผมมาจีมาเลยเอ็งยี่เดียวสังกูสาวลูกผู้เอ็งเช่นเนี่ยผู้สาวนั้นสก้าพิสูจน์ถอดลากันเลยขณะที่สังกูยาวเด็กข้ามมามองจอดพิบูนเนี่ยยินดีจังกูอวบตาวเลยถ้าก้าไปจันโอยมันเนี่ยสาบะเอรินาจันโอก้ามองจอดสังกูถอดลาบีเพื่อนเล่ามาจีจังสาวลากันรอยิ่งมองยินดีกูยาวเด็กข้ามมาโอ้ยสาวงูสูบีไม่ชีดีบ่าวตอดีตาบีบาร์เลยจันโอรีเดนี่ยากันเนี่ยตัวเองมีนี่กงกมูลีชีบาร์เลยอันนี้กงกมูลีอันนี้เซมิชางชีดกงพิยาเอทางบ้านมึงกูยาวบาร์เลยฉันว่าไอ้ลุงเนี่ยทำบิดมาหนีตรงขี้เลี้ยงกูเส้นสานี่มีเลยฉันว่ากูเอาลูกเอามาดูว่าชีวิตกูพยายามอุบัติสองนี่เด็ดด้วยไอ้ลุงเนี่ยดูบุตรด้วยฉันว่าชีวิตกูพยายามกูแต่มาพิบาร์เลยฉันว่ากูเอาลูกสวยบีเด็ดดูว่าสบายบุญซาอุบัติตาวะอุบัติตาพิบาร์เจียไอ้สองเมื่อดูว่าเลยสบายบุญซาจีพิจารณ์ตียาวาเลย
ဒီမှာနေ့ညကကျွန်တော်နေထိုင်ရာပစွန်တော်ရက်ွက်ကိုစဘာဝန်စားကြီးဥပဒါရောက်ရှိလာပြီးတဲ့နောက်ကျွန်တော်ကလက်သမားစီရာမောင်းပါပါကြီးနတ်ပြမနတ်ကိုတော့ရွှေဒဂုံဘုရားကိုတက်လိုက်အောင်ကွာရွှေဒဂုံဘုရားတနင်္ဂနွေတောင်မှာရှိတဲ့အာယုံကတစောင်းနဲ့မှာငါမေဆွေစဘာပွဲစားကြီးဦးဆန်ဘူးဆိုတာမင်းကိုစောင့်နေနေမယ်သူကရေတာချေဘက်မှာအိမ်ကြီးတလုံးကိုစောင့်ချင်လို့တဲ့အဲ့ဒါလက်ခံမှုသွားလိုက်ပြီဦးအဲ့ဒီခါမှာကျွန်တော်ကလည်းမဟုတ်တာပဲဦးလေးရေအိမ်စောင့်ဖို့ကိစ္စကိုဘာဖြစ်လို့ဘုရားပေါ်မှာပြောရမှာလို့အဲ့ဒီပွဲစားကြီးအိမ်ကိုကျွန်တော်သွားမယ်လीအိမ်မှာပြောရင်မကောင်းဘူးလားဒီလိုပြန်ပြီးတော့ဥပပါကမဟုတ်ဘူးကဘွဲစားကြီးဥဆန်ဘူးကဘုရားပေါ်မှာဥပုပ်ရရှိစောင့်မှာအဲ့တော့ဘုရားပေါ်မှာပဲအလုံစကားပြောပြမှာဒီလိုဆိုရင်လည်းဥလိရေအဲ့ဒီဘွဲစားကြီးဥဆန်ဘူးဆိုတာဥပုပ်ထွက်ပြီးတော့မှအင်းကိုပြန်ရောက်မှာအလုံစကားပြောကြရင်မကောင်းဘူးလားကျွန်တော်ကစောရကတက်ပြန်လीတော့ကျွန်တော်ကတပေတပန်အလုံဆက်ပြီးပေးထားတဲ့ဥပပါကအလုံမဆိုင်တူသွားလို့မင်းမသွားနိုင်ရင်လည်းပြောပါတခြားလက်သမားဆရာတယောက်စီကသွားမယ်ဥဆန်ဘူးရဲ့အင်းကိုစောက်ဖို့သူအထိတ်ထန်ပြီးတဲ့နေ့ကြီးစောင့်လို့မဖြစ်ဘူးသူကဘုရားပေါ်မှာလက်သမားဆရာနဲ့ဒီကနေ့မနက်တွေ့ပြီးတော့မှဒီနေ့မနက်ပဲအလုပ်အပ်မယ်အလုပ်အပ်ပြီးတာနဲ့အထိတ်တန်စပြေးဝင်မယ်အဲ့ဒီအထိတ်တန်ကသူ့အိမ်ကိုလက်သမားဆရာကအစာဆုံးဆောက်လုပ်ပြီးတဲ့အချိန်ထိအထိတ်တန်လုပ်မှာအိမ်ကြီးပြီးမှအထိတ်တန်ကထွက်မှာအဲ့လိုအော်ငေါက်ပြောပါတယ်အတော်ဆန်းတာပဲနော်ကျွန်တော်ကလည်းပြန်ပြီးမေးလိုက်သေးတယ်အဲ့ဒါပေါ့ကမင်းသွားမလားမသွားဘူးလားအဲ့လိုဆိုတော့ကျွန်တော်ကလည်းသွားမယ်လို့ဝန်ခံလိုက်ပါတယ်ဒါကြောင့်ကျွန်တော်ကအဲ့ဒီနေ့မနက်မှာပွဲစားကြီးဥဆောင်မှုနဲ့တွေ့ဆုံဖို့ထွက်လာခဲ့တာပါအထက်ကဆိုခဲ့တဲ့အတိုင်းဖရာဘော်ကိုဖေလန်းကတက်ရင်အနည်းဆုံးဖြစ်မယ်ဆိုတာကိုတွေးတွန်းရင်းကထိုင်နေမိတယ်။ဒီအချိန်မှာကျွန်တော်ရဲ့အနည်းကိုအသက်50ရွယ်လောက်ရှိတဲ့လူကြီးတဦးရောက်ရှိလာပြီးကျွန်တော်လိုပဲကြောက်တုံးကလေးတစ်ခုပေါ်မှာထိုင်ပြီးအမောပြင်းနေပါတယ်။ဒီလူကြီးကသူ့ရဲ့ခေါင်းမှာပေါင်းထားတဲ့ခေါင်းပေါင်းဝတ်ကိုဖြုတ်ပြီးမျက်နှာကိုပုတ်ပါတယ်။အဲဒီနောက်သူ့ရဲ့လွယ်ကြီးအတွင်းကဂျင်းနဲ့လှုပ်ထားတဲ့ဂွန်းအင်ကလေးကိုထုတ်ပြီးတော့မှဂွန်းရတရားစားနေပါတယ်။ဒီလူကြီးကဂွန်းရကိုမြုံပြီးတော့ကျွန်တော်တို့ကိုတစ်ချက်အခဲခတ်ကြည့်ရှုလိုက်တယ်။ကျွန်တော်ကလည်းဂွန်းစားလို့စီဖြစ်ပေါ်လာတော့ဒီလူကြီးကိုပြန်ပြီးကြည့်ရှုလိုက်ပြီးအဘကျွန်တော်ကိုကွန်ရတရားလောက်ကြွေးပါလို့ပြောတော့ဒီလူကြီးကဟွန်းလူလားခွေလားစေတဝါဆိုတဲ့ကောင်စားမျိုးပဲအထိပဲသိရလားကွာတောထဲမှာတပင်ကိုမှီပြီးတော့မှထိုင်းနေတဲ့တိကုတ်တမသူ့ရဲ့နောက်ကနေပြီးချုပ်ကနေအတန်ကြားရနဲ့စေတဝါလောက်ပေးပါဆိုပြီးရန်တံမီတောင်းတော့တာပဲနောက်ကချုပ်ကနေဆိုတဲ့အတန်ကလူဖြစ်ခြင်းနဲ့ဖြစ်မယ်ခွေးဖြစ်ခြင်းနဲ့ဖြစ်မယ်တောင်းမှုအဓိကပဲအတောင်းရတူတဲ့လူတွေကိုရှေးလူကြီးတွေကလူလားခွေလားစေတဝါကောင်လို့ပြောကြတယ်မင်းကလည်းလူချင်းတွေ့မှမကြံသေးဘူးကွန်တရားလောက်တဲ့တဲလေအတောင်းရပါဆက်ရေးပါလားမဟုတ်မှလည်းမင်းကလက်သမားဆရာနဲ့တူတယ်အဲ့လိုပြောပြီးကျွန်တော်ရဲ့ပတ်တူလွေးကိုလှမ်းကြည့်လိုက်တယ်။အဘလည်းဗျာခီးတယ်ချင်းပဲကျွန်တော်ကလှုပ်ခနဲ့ပြောလိုက်မိတယ်။အော်ခီးတယ်ချင်းဖြစ်တာနဲ့ပဲမင်းတို့ကကွန်းရကျွေးရော်လား။ဒီလူကြီးကပြန်ပြောတယ်။မြမလူမျိုးချင်းချင်းပဲပါရဲ့ကျွန်တော်ကပြောမိပြန်တယ်။မြမလူမျိုးချင်းချင်းဖြစ်တာနဲ့ပဲမင်းတို့ကကွန်းရလည်းကကျွေးရမှာလား။ကဲဒါလို့ဆိုရင်မင်းတို့ကပြောမယ်။ငါသိပြီမောတယ်ကွာ။ဖျားဖို့ဆက်ပြီးမသွားနိုင်တော့ဘူး။မင်းနဲ့ငါမြမလူမျိုးချင်းချင်းပဲအဲ့တော့ငါ့ကိုမင်းကဂုံပူပြီးတော့မှဖျားဖို့ပူပြီးမလား။အဲ့ဒီကကျွန်တော်ကလည်းဒါကတော့အဖအသက်သက်ကပ်ပြီးပြောတာပဲအဖကွန်လည်းမကြွေးချင်နေပါတော့ကျွန်ုပ်ကပြန်ပြီးပြောတော့နေစမ်းပါဦးမင်းကကွန်ကြိုက်တတ်တယ်လားလူကြီးကမေးလိုက်လို့တော့ကျွန်ုပ်ကလည်းကြွေးတော့မယ်ထင်တယ်ဟုတ်ဟုတ်ကြိုက်ပါတယ်ကြိုက်တတ်ပါတယ်အဲ့လိုပြန်ပြေးလိုက်တယ်ကြိုက်တဲ့ရင်ဝယ်ထားရတယ်ကွာအဲ့လူကြီးကပြောပြန်တော့ကျွန်တော်ရဲ့စိတ်ထဲမှာအောင့်တတ်တတ်ကြီးဖြစ်သွားပါတယ်အဖရေမကြွေးချင်လည်းနေပါကျွန်တော်မှပတ်စံမပါလို့မဝယ်ခင်းနိုင်ပါဘူးကျွန်ုပ်ကပြောတော့လူကြီးကမင်းလိုကောင်မျိုးမှဘယ်တော့မှပတ်စံပါမှာမဟုတ်ဘူးမင်းကလက်သမားဆရာမလားအခုလိုပဲအိမ်နေတလုံးမိတလုံးဆောင်ရင်လည်းအသက်ကြီးပြီးသေးသွားမယ်။ပတ်စံဖော်ဖော်တည်တည်တော့ဖြစ်ဖို့မရှိဘူး။ငါတွေ့ဖို့တဲ့လက်သမားဆရာတွေကဒီတိုင်းကြီးပဲ။မွေးလိုက်တေးလိုက်ငှက်လိုက်ပြက်လိုက်နေပဲဇက်သိမ်းသွားကြတာ။ကောင်းစားတဲ့အကောင်ရဲလို့တကောင်မှမတွေ့ဘူး။ငါပြောတော့မင်းကမယုံဘူးလား။မင်းတို့ခင်မှာလက်သမားဆရာလုပ်ပြီးတော့ချမ်းချမ်းသာသာဖြစ်သွားတဲ့လူရဲလို့မင်းဘယ်နှယောက်တွေ့ဘူးတည်း။ငါ့ကိုပြောစမ်း။အဲ့ဒီလူကြီးကမာရီကျော်ကြီးပြောပါတယ်။ကျွန်တော်ကလည်းဒီလူကြီးရဲ့စကားကိုမခံချင်တော့ကျွန်တော်တို့လက်သမားဆရာတွေတဲကချမ်းသာကျေဝါတဲ့သူတွေကိုပြောပြမယ်လို့စဉ်းစားလိုက်မိတယ်။ဒီလိုစဉ်းစားတဲ့အခါမှပဲဒီလူကြီးပြောတဲ့စကားကမှန်ကန်နေတာကိုတွေ့ရတယ်။ကျွန်တော်ဘုလက်သမားဦးညံကစင်စင်ရဲနဲ့ပဲနေစာရောက်ခဲ့ရတယ်။ကျွန်တော်ရဲ့ဒုတိယဆရာဖြစ်တဲ့လက်သမားဆရာဦးသိန်းကလည်းမွဲ့မွဲ့တိတိနဲ့ကြွေလွန်ခဲ့ရတယ်။ကျွန်တော်သိတဲ့ကျွန်တော်ရဲ့လက်သမားဆရာတွေကိုလည်းစဉ်းစားကြည့်မိပြန်တယ်။သူတို့လည်းပဲစင်စင်ရဲမွဲ့မွဲ့တိတိသာဖြစ်ကြပါတယ်။ကျွန်တော်နဲ့လုံကုန်မရင်းနှီးတဲ့လက်သမားဆရာတွေကိုတူးချင်းစဉ်းစားကြည့်မိပြန်တယ်။သူတို့ကလည်းစင်စင်ရဲပဲဖြစ်ပါတယ်။တယောက်တလေတောင်မှပြောပါလောက်အောင်ချင်းချင်းသာသာမရှိတဲ့ဖြစ်ကိုတွေ့မြင်ရပါတယ်။ဟေးလက်သမားဆရာစဉ်းစားမနေနဲ့ကွာ။မင်းတို့ခင်မှာလက်သမားဆရာတွေတယောက်မှချမ်းသာတယ်လို့မရှိဘူးအကုန်လုံးလူမွဲကြီးပဲမင်းတို့ချင်းချင်းတွေ့ရင်တော့ဘယ်တားကြီးငါဆောက်ခဲ့တာဘယ်နဲ့ဆောင်ပြအိမ်ကြီးငါတို့အုပ်မြစ်ချခဲ့တာဘယ်ချောင်းကြီးဘယ်ဆရာကြီးကိုငါတို့လုပ်ခဲ့တာလို့ကြွားကြတယ်ဒါကြောင့်မင်းတို့နေရလာတဲစုပ်ဝတ်ရလာအဝတ်စုပ်စားရလာရင်လည်းတလုံးတစုပ်ဟင်းရပြုတ်မဝရည်စားပါကွာအဲ့ဒီလိုဘာကြောင့်ဖြစ်တယ်လဲသိလားဒီလူကြီးကကျွန်တော်ကိုတယောတဲ့မျက်နှာနဲ့ကြည့်ပြီးတယောတဲ့လေသာနဲ့မြည်တယ်မသိပါဘူးအဖယာလက်သမားဆရာတွေမချမ်းသာဘူးဆိုတာသာသိတယ်ဘာကြောင့်မချမ်းသာဘူးဆိုတာတော့ကျွန်တော်မပြောတတ်ပါဘူးကျွန်တော်ကပြန်ပြီးပြောလို့ဘာကြောင့်မှမဟုတ်ဘူးကမင်းတို့လက်သမားဆရာတွေကစိတ်ထားတယ်လေးညံ့ညာတယ်အင်းရှင်ကဘယ်လိုဒုက္ခပေးရမလဲဆိုတာလည်းမင်းတို့ကစိတ်ကူးနေတာ
Tahun belau tu ada cawu loye, tapi orang kat arah ajuat tegliu memang kami masih ada. Sesi belau sihat tegikan ini pihak cahaya dora. Aro tadi kami bawa dia mana bawa. Tanya ni ni apa dia dulu be? Tanya ni apa ni seni cahaya? Pihak kau bima tahu no? Ada cawu naik bijai dora. Tanya ni kalau macam ni mana bawa bikau dora bo? Pihak lo dah ajar dia kami masuk bawa bisu dia. Ataru ajar mah tu ajar kalau kahli dora. Tanya kau dah ada mew. Besi nuar tanya ni kau mana bima kau dah ada mew ni? Tanya kau dora bo? Ari kama esen orang tu ka, tanah kau naji lah siaru lu menu teri biri akamiu, menu asin je biri de. Tanah kau naro mabion aju, pinggir tu tanya, ya kama san ciri orang ma sazu si de. Pinggir tu ajar akama tanah sounu rahbe, senasen kau tak kopi mahbe. Panah tu dulu, ya kama aku cilai de senlu be, pinggir aku kakele biarlu biar dia. Dia sura garo, alau dengu ambian akama, tanah aku kembali tebi, jure tu ka ju, tamenya ni tebi jure tu ka ju ne, lu de jadi de. Biro aju bawa tua meni ama aju bawa tua meni kure. Di ini ini selalu lepas mata diri akan mahu, terus ini ini ulah kami. Di yang lalu kami kawan melu dorai ajaran soalan minum masih diri. Ensi lalu itu kaji jin ini jinnya ini yang mengelar lewat lelai termasuk lalu terus siapa? Siapa walau siapa mesuain nama, adil lelai termasuk yang mesti anda tu nama mabu. Aduh zaman biasa nak ada ini lalu sah bisu kerja. Minum si mah di ini kawan kawan mumpi dua lalu, ngani yang mama mahu belu tuh bayar jalan. Adi si lelai zaman minum ini kau yang kau ni melihat siapa? Insa buleh luaran ga, leh temas ya asui. Coba kita mah bilu, minu berom mah mamiu. Minu mubi gede, ini mubi loh ini, minu teri ya. Minu kembi gede, akhir nenai dah. Ata ada cuci mila loh sih lebe, minu teri ya. Teri ya leh sura ga, agam teri ya ramu, sebu teri ya. Minu kusen saji le. Eri insa ni dia mah, turu agam ni balam le. Turu agam ni sesi ni ya, minu leh beji wam le. Taka luaran ni le, ini jauh biar. Jangan tengah lori atua. Cawan ini baris sahur dekah mal, menu sih dekah mal biar mu. Hari ni apa menu mian? Si kau nolong kau nolong begini. Mungkin kami cawan sahur le, cawan lusin a. Kudo mana mana uya jama. Alu mahu bener, bibi sih le lakukan no. Menu ane yang thay neng ye jibi dah be. Lepas masa hari dekah mal, si kau nolong kau nolong kopi sih lu terbawa tapi lalu le turu si bahre. Thay mati bi ne. Agu ke mal masih terlalu syahni bi. Adu sih liat wa biasa bi le no. Dilu jika kondre kopi kene tu le bahre. Cerok kali, hok bahre apa lu kau kaya bahre. Pada orang lelaki itu juga biasa ada emosi ni, alamnya, jenama mana ke sini lupa barai. Dia kata malu juga. Aku mengapa sebab buat saja urusan buaya ini sahpu, aku yang ramai malu, milai dia. Apa belum lupa itu lelu sami lo. Tiada apa kuah, ngaga hari buat saja urusan buaya mesui. Dia ini sah dia kata ngah tu buat saja ama. Minum lelai masa hari ni ngah ni lo tuh jadi ko, yo yo kau yang salah. Alus malu juga tu ye, cekong ekli ku tuh bilai barai. Jadi kalau ayah wanita ni kau yang keliru lain juga beliau, kau yang ni aku tahu betul. Jadi tahu mungkin itu yang ah tahu untuk gaji kau lagi. Adi no, kau yang mah tahu baru ni. Pula tahu ni aku ni masih dia cakap ni apa mah tahu lagi. Dia kata mah dilu juga. Adi usah mienya mah kau ni sejak aku biar dia cepat. Alangkah ya leh sebut tahu ni aja naik deh. Beliau cakap mah tahu lagi. Mencerah aja. Ngaji tahu ni buih kau ni aje. Cakap mah leh tahu ni beli aje. Mencerah tu aje kata mah dia cakap mah labi tanya kiri deh lomji kau leh tahu ni apa beli kau ni. Mencerah leh cuma sih. Jangan lihat orang lain jauh jauh sih, bahagian mana, hah? Bahagian mana? Puji kita jangan bersubuh cemong mana. Jangan kita lihat puji kita biar lihat biasa saja, biar punya kau yang kau wah mana. Kau yang sama dengan mulu mana? Kau yang jahat agak sedih lulu lemas sudah, pasal jauh naik lulu biar lulu mampir bau. Atau orang yang biar orang jangan sabu demi kau yang lulu lemah, kau song kau yang apa? Jangan orang lomba jahat atau le kau yang kau mion ni mana? So so orang biar orang sama sudah, kau sejenis biar lemah. Kekek, boleh saja sih kita biar lulu, mungkin mion layak, mungkin sulap. Cerewa le ni jaga cahaya tuah bu biar mana, ada kamera luji ka. Mereka macam ni agak oh, insan melihat kah guru, tanya tanya jadi job job macam tahun ini. Tadi ada ni dalam ikan kau mula lupa, kekik tuah biro. Cerewa le di luji ku cahaya bi, cerewa langgeng le dah siap biro ma, siukong kong mau buat apa le? Kong mau buat yau do, dan ingat itu siap tuah le, dan ingat itu, ayong ada zaman si malu, ada lizi jauh lelau si bi, penuh yang kau mau ni luji aku, cerewa ku cahaya kiri ujo biro le. Mau bapa sura mat deh lu. Puasa juga usang bukan mibarai. Cenok kalau aku macam biasa, kekik teh kuat. Kalau kita tu aku lu cing suara aku kuat. Cepat makan leh teh yang wenzia siri lo aku lu luar awe. Kuat lepas mama bapa ilu. Cenok biasa bi. Ayam kita zaman ini aku kau ilu. Sada puyari ne cuy mui ekamare. Ini nama lu kita aku biasa bi. Cepat yang mika ini aja senjang lu teh mah siri mama bapa. Ini mah ini dia lom saucine. Apa orang mah piagan di dalam bajine. Lada zaman senwen senwen sura kita ke senwen lu jari senwen mui lu jina. Jauh makan seni sih deh. Tak ada lagi seni kiri dua ada lagi sih lo. Seni makan seni juga kain bi. Seni mana ada lagi selain kita lagi dah ni. Apa orang yang jauh cene?
ပြီးတော့အောက်ထပ်မှာမြေတိုက်ပါခြင်းတယ်လို့ဘွဲစားကြီးဦးဆံဘူးကပြောတယ်ကျွန်တော်ကလည်းဘွဲစားကြီးစိတ်ထိုင်းကြလှုပ်ပေးပါမယ်လို့ဝန်ခံပါတယ်အဲဒီကမှာဘွဲစားကြီးကဒီလိုဆိုရင်လက်ကဘယ်လောက်ပေးရမလဲလို့မေးတယ်ဒီလိုရှိပါတယ်အိမ်ကြီးကဘယ်နှပင်ဘယ်နှခန်းဆောင်ပါလဲကျွန်တော်ကပြန်ပြီးမေးတော့ဘယ်နှပင်ဘယ်နှခန်းလဲပြောမနေနဲ့စောစောကကျုပ်ပြောတဲ့အတိုင်းဘုရားကန်းဆောင်ဆင်းဝင်လာတာခန်းကြီးပါခြင်းတယ်အနည်းဆုံးအိမ်ရမျက်နှာစာကပေ60လောက်ကျဲခြင်းတယ်ဘွဲစားကြီးဦးဆံဘူးကပြောလိုက်ပါတယ်ဒီလိုဆိုတော့ကျွန်တော်အနေနဲ့လက်သမားဆရာကြီးအများကြီးထပ်ပြီးခေါ်ရမှာပါအဲ့ဒါကြောင့်900မရရင်တော့မဖြစ်ပါဘူးအဲ့လိုပြောဆိုပြီးကျွန်တော်ကလက်ကကိုအစမနဲ့ပြောမိတဲ့အတွက်စိတ်ထဲမှာမလုံမလဲဖြစ်ပြီးခေါင်းကငုံထားပြီးတဲ့နောက်ဘွဲစားကြီးမျက်နှာကိုခိုးကြည့်လို့အငဲခတ်နေမိတယ်900ဟာလားဘွဲစားကြီးကခံမမမေးတယ်ဟုတ်ပါတယ်ကျွန်တော်ကခရီးယူကလေးပြန်ပြေးတယ်မဟုတ်တာဗျာ900လေးလားကြုံမှန်းထားတာနဲ့အတော့ကွာနေပြီဒီလောက်အိမ်ကြီးကိုစောက်တဲ့လက်က900ဆိုတော့ခမရဘာသွားစားမလဲကျန်တဲ့နေစားခေါ်တာတဲ့လက်သမားတွေကိုခွဲဝေပေးလိုက်ခမရမဘာကြံတော့မလဲမောင်မမတို့လက်သမားဆရာကြီးကတဲလေးယူတာကိုကိုယ့်ရဲ့ပညာအတွက်မှထားတဲ့တန်တယ်မပြောတတ်ချာပါလားဒါကြောင့်လဲစင်းရဲနှမ်းပါရှာတာဒါတွေကိုတချို့ကခွင့်ကောင်းယူပြီးလက်သမားဆရာတွေကိုတန်ရတန်ကြီးမပြီးပဲနဲ့ဈေးနေပြီးပေးကြတာကိုကဲကဲလက်ခ2000ယူပြအဲ့လိုဆိုပြီးပွဲစားကြီးဦးဆံဘူးကအနီးမှာရှိတဲ့ဆာလိုက်ကြီးအတွင်းကငွေ2000ထုတ်ကိုထုတ်ယူပြီးကျွန်တော်ကိုပေးလိုက်တယ်ကျွန်တော်ကလည်းဝမ်းသာအားရနဲ့ငွေလိုကြီးကိုလက်ခံပါတယ်ဒီအခါမှာပွဲစားကြီးဦးဆံဘူးကကျုပ်ရဲ့မြေနေရာကတော့ရေသာကြီးစမ်းချောင်းကလေးရဲ့ထိန်းထားလောက်မှာပါအဲ့ဒီမှာချန်ဆောင်ခွားလို့ဆိုတာရှိတယ်မောင်ပပသွားပြီးတော့မှအလုပ်လုပ်တဲ့နေ့မှာခွားတို့ကိုကျုပ်စီလွတ်ပြီးတန်တို့တက်တို့လိုအပ်တဲ့ပစ္စည်းစင်းကိုတော့ထွက်ချက်ပြီးခွားတို့နဲ့ပေးလိုက်ခင်ဗျားလိုချင်တဲ့ပစ္စည်းတွေကိုကျုပ်လူတွေကအချိန်မီလာပို့ကြလိမ့်မယ်ကဲကဲသွားပြီးတော့အဲ့လိုဆိုတော့ကျွန်တော်ကလည်းဥစ္စာမှုပေးလိုက်တဲ့ငွေလိုကြီးကိုပိုက်လို့အာရဝန်းတာနဲ့ရွှေရကုံဘုရားရှင်မြေတော်ဘောကဆင်းလာခဲ့ပါတယ်ဒီလိုဆင်းလာတဲ့အခါမှာကျွန်တော်ကဘဟန်ဘတ်မုတ်ကဆင်းမယ်ဆိုရင်ဟိုလူကြီးနဲ့ပြန်တွေ့နေဦးမယ်အဲ့လိုတွေ့တဲ့အခါမှာလူကြီးကသူ့ကိုလည်းနည်းနည်းပါးပါးဈေးသုံးမှုပေးပါအောင်လို့တောင်းချင်တောင်းနေဦးမယ်အဲ့တော့မြတ်ဘတ်မုတ်ကဆင်းတာအကောင်းဆုံးလို့စိတ်မှတွေးတင်ပြီးမြတ်ဘတ်မုတ်ကဆင်းခဲ့ပါတယ်ညဘမောကဆင်းပြီးတောင်ဘက်စီကိုရှောက်လာခဲ့တော့ဒေါ်တန်ရှောက်မိတဲ့အခါချုံမတို့ရဲ့အနီးကတစုံတစ်ယောက်ကထွက်လာပြီးတော့မှဒီနေရာလောက်ကနေမင်းတို့ရိုက်ပြီးတော့မင်းစီကနေငွေတို့ကိုယူရင်အတော်ပဲကွာအဲ့လိုပြောတဲ့အခါကျမှပဲကျွန်တော်မတွေ့ချင်တဲ့ဟိုလူကြီးဖြစ်တာကိုသိရပါတယ်ဟာဗျာခမားကြီးကလည်းလန့်လိုက်တာကျွန်တော်ကခံမမပြောတော့ဟွလက်ထဲကငွေကလေးရောက်လာတာနဲ့လေသန်းအမာသွားတော့တာကိုစောစောလုံးကတော့ငါ့ကိုအပားတဲ့အခုတော့ခမားကြီးတဲ့ဟွဝီဒီဟဲရီမင်းကြီးရဲ့ပုတ်တင်ကအသက်ပြားတယ်ပဲလေပြင်းမှဆွဲပစ်လိုက်တာနဲ့ဥညွတ်နေကြမင်းကြီးကိုဥမညွတ်တော့ဘူးလို့စားထဲမှာဖတ်ဘူးတယ်အဲ့ဒီတော့ကမယုံသလိုဖြစ်မိသေးတယ်ကွာအခုတော့မယုံကြည့်ပြီးယုံပါပြီဟဲ့အောင်ကြည့်ပြီးသွားလမ်းမှာအလူခံအောင်မယ်ဒီလူကြီးကပြောပြန်တယ်အဲ့ဒီနောက်မှာကျွန်တော်ကဒီလူကြီးနဲ့စကားစပ်ပြပြီးပစွန်တော်ကိုမရောက်မီလမ်းခုလမ်းမှာလူနဲ့ဦးကလမ်းနှမေးချုံမို့အတွင်းကနေရုတ်တရက်ထွက်လာကြလို့ကျွန်တော်ရဲ့ငွေကိုလူရက်ဖို့ဆိုင်းပြင်းကြပါတယ်ကျွန်တော်ကလည်းထွက်ပြေးမပြုတ်ပါတယ်အဲ့ဒီကမှတယောက်တော့သူကကျွန်တော်ရဲ့အင်ဂျီကိုဆွဲလို့နန်ကြားကိုတစ်မြောင်းနဲ့ထောက်ထားပါတယ်ကျွန်တော်ကကြောက်လုံးတော့ဒူးတွေတစ်စက်စက်တုံလာပါတယ်အဲ့ဒီကမှကျွန်တော်ရဲ့နောင်နာမှာတစုံတယောက်ကအောင်မြင်ဝင်ကြတဲ့အတန်နဲ့ဟေးတခိုးဓမြတွေသေးကြပြီတော့အဲ့ဒါလိုအွန်လိုက်တယ်ဓမြနဲ့ဦးကလည်းကျွန်တော်ကိုတွန်းလဲပြီးခြေဦးတရားကိုထွက်ပြေးကြပါတော့တယ်အဲ့ဒီခါမှကျွန်တော်နောက်ကလူကလည်းကျွန်တော်ကိုလာရောက်ထူပေးပါတယ်ကျွန်တော်ကအဲ့ဒီလူကိုလုံးဝမှဂျေဆုတင်သွားတယ်ဒါကြောင့်အဲ့ဒီလူရဲ့မျက်နှာကိုကြည့်မိလိုက်တော့ဟင်အဖပါလားကျွန်တော်ကရောင်ရမ်းအွန်လိုက်တယ်ငါမင်းကိုစိတ်မချလို့နောက်ကလိုက်လာတာကွာငါထင်းတဲ့အတန်ဖြစ်နေပါလားဂျေဆုတင်ပါလေဗျာကျွန်တော်ကပြောလိုက်တော့ဒီလူကြီးကပြုံးကြီးလို့ကျေးဇူးဆိုတာတင်ရင်လည်းကိစ္စမရှိဘူး။ဒါပေမဲ့မကမ်းမှုတော့ရေးကြည့်တယ်။ခေခေသွားပြီးတော့အဲ့လိုဆိုပြီးကျွန်တော်နဲ့လမ်းခွဲပြီးသွားပါတော့တယ်။ကျွန်တော်ကလည်းအိမ်ကိုဆက်ဆက်မြက်မြက်ပြန်ပြီးရောက်ရှိလာပါတယ်။ကျွန်တော်ရဲ့အိမ်ကအလုံးကမခဏခဏနိုင်လာပြီးမလုံးမကြုံရှိလာတဲ့ဒဲပုတ်ကလေးသာဖြစ်တော့ကျွန်တော်ရဲ့ငွေတို့အတွက်အစိမ့်မချရပါဘူး။ကျွန်တော်ကအဲ့ဒီညကကောင်းကောင်းအိပ်ဆက်ခြင်းမပြုဘဲနဲ့ငွေတို့ကိုတညလုံးခင်းဆောင်နေရပါတော့တယ်။နောက်တစ်နေ့မနက်မှာတော့ဈေးကိုသွားပြီးကျွန်တော်ဝတ်ဆင်မှုအတွက်အင်ဂျင်အစ်စ်လုံးကြီးအစ်စ်ဖနက်တည်းကိုဝဲပါတယ်။အဲ့ဒီနောက်ကျွန်တော်နဲ့အရင်ကလက်တွဲပြီးလောက်ကင်မှုတဲ့လက်သမားဆရာစီကိုသွားပြီးကြည်ရရှိချောင်းမိမှာအင်ကြီးတွေဆောင်ဆောက်လုပ်မဲ့အကြောင်းပြောလို့သူတို့ကိုချင်းဆူခဲ့တယ်။ချင်းဆူပြီးနောက်တနေ့မနက်မှာတော့ကျွန်တော်ကအဲ့ဒီလက်သမားဆရာတွေကိုခေါ်လို့ကြည်ရရှိစမ်းချောင်းကလေးနဲ့ဘေးမှာရှိတဲ့ဘွဲစားကြီးဦးဆံဘူးရဲ့မြေခွက်စီကိုထွက်လာခဲ့ကြပါတယ်။ဘွဲစားကြီးဦးဆံဘူးရဲ့မြေခွက်မှာအလုံးကမပူကောက်ကနိုင်လာတဲ့ခွားတို့ဆိုတဲ့လူတစ်ယောက်ကိုတွေ့မြင်ရပါတယ်။ကျွန်တော်ကလည်းအင်ကြီးဆောက်လုပ်မဲ့အတွက်ကုန်ကြမဲ့တက်တီတန်းတီအုတ်တီအုတ်ကြွတွေကိုတွက်ချက်စရင်ရေးလို့အဲ့ဒီခွားတို့ကိုမင်းဆရာဘွဲစားကြီးကိုပေးလိုက်ပြီးတော့လို့ဆေးလို့လိုက်တယ်။အဲ့ဒီနောက်ကျွန်တော်တို့လက်သမားဆရာတွေကအနီးမှာရှိတဲ့တဲကန်းကြောက်တွေနဲ့ခွားလိုနေတိုင်းခဲ့တဲ့တဲကလေးကိုဖြတ်ပြီးရတဲ့ဝလုံးတွေကိုအသုံးပြုလို့မီးမွေပြီးတော့မှရင်းနှီးချမ်းတဲပြီးတောက်ကြပါတယ်။ရင်းနှီးချမ်းတောက်ပြီးတဲ့အခါမှာတော့ကျွန်တော်တို့ကမြေကိုထိုင်းပြီးပနက်ရံကြီးတို့မှာကျွန်တော်နဲ့တွေ့ခဲ့ဘူးတဲ့လူကြီးကဘယ်ကဘယ်လိုရောက်လာတယ်မသိ။ကျွန်တော်တို့စီကိုရောက်လာပြီးတော့မှဟေးလက်သမားဆရာလူမိုက်အိမ်ဆောက်တာဒီလိုပဲဆောက်ရလားကွာ။မြေဒီပါဒီမရွေးတော့ဘူးလား။အဲ့လိုလှမ်းပြီးဩတယ်။ကျွန်တော်ရဲ့မိတ်ဆွေလက်သမားဆရာတွေကလည်းအဲ့ဒီလူကြီးကိုအထူးဆန်းတဲ့ဝေလှမ်းပြီးကြည့်ကြတယ်။ဒီလူကြီးကကျွန်တော်တို့ရှိရာကိုရှောက်လာပါတယ်။အနီးကိုရောက်တော့ကျွန်တော်ကပါရီရွေးအောင်ပါလေဗျအဲ့လိုမေးတဲ့ကလူတာပေါ့ကွာမြေကောင်းမကောင်းရွေးရမယ်မြေမကောင်းလို့ရှိရင်အင်ရှင်ကိုမဆောက်ဘူးပြောရမယ်အ
အဲ့လူကြီးကပြောပြန်တယ်ဒါတွေကဗျာကျွန်တော်လက်သမားဆရာကြီးအလုပ်မဟုတ်ပါဘူးဘီရင်ဆရာကြီးအလုပ်ပါကျွန်တော်ကအဲ့လိုပြန်ပြီးပြောတော့ဒီလူကြီးကဘယ်ကလာဟုတ်အောင်မလဲကွာလက်သမားဆရာကြီးတက်ရမယ့်ဟာတွေမင်းတို့လက်သမားဆရာကြီးကမတက်လို့ဘီရင်ဆရာကြီးကဝင်ပြီးလှုပ်ပေးရတာကွာမြင့်မြတ်မှတာအိမ်မဆောက်ခင်မှာလက်သမားဆရာကြီးကမြေရဲ့တရံကိုကြည့်ရှုလေ့လာရတယ်ဘယ်လိုလေ့လာရသလဲဆိုတော့မြေတရံလက္ခဏာ12မျိုးရှိတယ်ငါဆိုရမယ်1အလျားတရံ2လေးတောင်တရံ3အလုံးတရံ4လင်ပန်းတရံ5လာဝန်းတရံ6လှိတရံ9တောင်ရှိတရံ10မူယိုးစီတရံ9လိတ်ကုန်းတရံ10လှဲဘင်းတရံ11မှန်တရံ12မညီမညာသောလှဲဘင်းတရံအဲ့ဒီ12မျိုးထဲမှာမှအလျားတရံရဲ့4တောင်တရံရဲ့လင်ပန်းတရံရဲ့3မျိုးမှာပဲအိမ်ကိုစောက်ကောင်းတယ်အခုမင်းတို့မြေကအလျားတရံထဲမှာပါတဲ့အတွက်အိမ်စောက်ကောင်းတဲ့မြေတရံမျိုးကအင်းလေစောက်ကောင်းလို့ကျွန်တော်တို့စောက်ဖို့လုပ်နေကြပြီပဲဦးလေးကဘာဖြစ်လို့ဟိုကရွေးပါတရားရွေးပါလုပ်နေရတာတော့ကျွန်တော်ကပြန်ပြီးတော့အဲ့ဒါမင်းတို့သိပြီးတော့ခတ်တာပဲမြေရဲ့တရံကတော့စောက်ကောင်းတဲ့မြေဒါပေမဲ့မြေရဲ့အမျိုးကိုကြည့်ရအောင်မေမြေရဲ့အမျိုးက၄ပါးရှိတယ်အဲ့ဒါလည်းသေချာမှတ်ထားအောင်မြေပုံနာတဲ့အယောင်ပြူတယ်အဲ့ဒီမြေမျိုးသွားနေမြေစီးပွားတတ်တယ်မြေမင်းလို့ခေါ်တဲ့နံပါတ်1ကအယောင်နီးတယ်အဲ့ဒီမြေမျိုးမှာနေမိရင်လည်းရွှေငွေရတနာတွေတိုးတက်တယ်နံပါတ်3ကမြေရှိရှားတဲ့အဲ့ဒီမြေမျိုးမှာနေမိရင်လည်းစင်မြင်ကျွဲနွားဆန်းစပါးပေါများတတ်တယ်သူ့ရောင်ကရွှေရောင်ရှိတယ်နံပါတ်4နောက်တစ်ခုကတော့မြေချမ်းတဲ့မြေကကန်ကြီးလိုက်ရင်သိပ်ပြီးမှုန့်နေတယ်အဲ့ဒီမြေမျိုးမှာတော့အိမ်ဆောက်ပြီးမနေသင့်ဘူးဥယျာဉ်ချမ်းမြေကလေးဘာလို့လောက်ကောင်းတာပေါ့အေးအခုမြေကတော့အဖြူရောင်တွေများနေတော့မြေပုံနာလို့ခေါ်တယ်အိမ်ဆောက်ကောင်းတဲ့မြေမျိုးပါပဲလူကြီးကပြောတော့ကျွန်တော်ကလည်းဟုတ်ပြီလေအိမ်ဆောက်ကောင်းတဲ့မြေမျိုးမလို့ကျွန်တော်တို့ကအိမ်ဆောက်မယ်ပို့လုပ်နေကြပြီပဲဦးလေးကဘာဖြစ်လို့စကားကြောရှိနေတာတော့ဒီလိုပြောတော့လူကြီးကဒါဟာနဲ့ရီပါတော့တယ်ရီပြီးတဲ့နောက်လူမိုက်ရှေးထုံးလည်းမပေးရဘူးကွာဈေးထုံးလည်းမလိုရဘူးရှေးထုံးဆံကိုခရီးမဆိုင်ပဲနဲ့အိမ်ကြီးကိုဆောက်မှဆိုးလို့ပြောနေတာအိမ်မဆောက်ခင်မှာမြေကိုပူဆိုရတယ်မြေပုံနာဆိုရင်နွားနုနဲ့ပူဆိုရတယ်မြေပေါ်မှာနွားနုလျှောက်ပြီးဖျန်းရတယ်မြေမင်းဆိုရင်ပဲကြီးနဲ့ပူဆိုရတယ်မြေချီရှားဆိုရင်အဲ့ဒီမြေပေါ်မှာစီမီးခွက်တွေထုံးပြီးမှအိမ်ဆောက်ရတယ်မြေချမ်းကိုတော့အရက်နဲ့ပူဇော်ရတယ်။ကဲကဲ။ငါပြောတဲ့အတိုင်းမြေကိုပူဇော်လိုက်ကြအောင်။ဒါကြောင့်ကျွန်တော်တို့ကပဏ္ဍိုင်ဆိုင်ချင်းအလုပ်ကိုမလုပ်တော့ဘဲနဲ့ရက်ဆိုင်ပြီးမြေကိုပူဇော်ဖို့အတွက်နွားနုရှာကြရပါတယ်။ကျွန်တော်နဲ့အတူအလုပ်လုပ်ကြကုန်တဲ့လက်သမားတွေကလည်းမောင်ပါပါဘယ်ကလူကြီးလေးကွာ။သူကတဲလဲတိပါလားလို့မေးတော့အဲ့ဒီအထက်မှာလက်သမားဆရာမောင်စင်ပြီးက၎င်းလူကြီးပါကွာ။သူနဲ့မဆိုင်မနဲ့ဆရာလာလုပ်နေတာ။ငါတော့ပဲခုံးနဲ့သာခိုးချင်တော့တာ။ဒီကမှလက်သမားမောင်ကြညုံကပြောပါစီဗျာခင်ဗျားတို့ကျုပ်တို့ဘူးသူတက်ရတာပေါ့။ကျွန်တော်တို့ကဒီလိုနဲ့ဒီလူကြီးရဲ့အကြောင်းကိုပြောဆိုကြပြီးတဲ့နောက်နွားနုဝယ်ဖို့ထွက်ခဲ့ကြပါတယ်ဒီနေ့ဝိတုဇာလန်လေးကိုဒီနေ့လေးမှာခေတ္တရှင်းလာလိုက်ပါတယ်ဒီကနေ့တင်ဆက်ပေးခဲ့တာကတော့စာရေးဆရာမင်းသေးကရေးသားထားခဲ့တဲ့စာပလင်းနှင်းမောင်နဲ့မိုက်ခဲကြောက်ွက်ဆိုတဲ့ဝိတုဇာလန်လေးကိုအပိုင်း၃အနေနဲ့တင်ဆက်ပေးသွားခဲ့တာဖြစ်ပါတယ်ခင်ဗျကျွန်တော်တို့ရဲ့ KGK2 Channel လေးကိုလည်း Like and Subscribe လုပ်ထားပြုဖို့မမိပါနဲ့ခင်ဗျဘီနာကနိုတီဘဲလို့လည်းနှိပ်ပေးထားပါဦးထပ်မံတင်ဆက်ပေးမယ့်နောက်ထပ်အပိုင်းဆက်တွေကိုလည်းဆက်ဆက်ဆောင်ပြီးနားဆင်ပေးပါဦးအားလုံးကိုတို့ဝဲကျေးဇူးတင်ပါတယ်